ဒီနေ့ဗုဒ္ဓအလွန်သာသနာတော်နှင့်2560တခုဗုဒ္ဓအမောင်သာသနာတော်နှင့်2606ခုနှစ်ကိုရာသီ1389ခုနှစ်သဗ္ဗေတ္တလာပြီးရောနှစ်ရက်ခရစ်နှစ်2018ခုနှစ်ဖေဖော်ဝါရီလနှစ်ရက်သောကြနေညာကြအချိန်ရောက်ပုံတည်းတာကြီးတဘုံမျိုးတည်းမြောက်ပိုင်း30နှစ်ရောက်ကွယ်ဘုရင်တော်လည်းမကြီးကျောင်းလည်းတရားမန္တအတွင်၌ဓမ္မလာမင်းလူငယ်များအဖွဲ့ကကြီးမှုကျင်ပအပ်တဲ့6ချိန်မြောက်ဓမ္မပူဇာမင်္ဂလာကောင်းဖို့အကြောင်းပြုကောင်းဖို့တရားကျူဇာပြုလို့အားထုတ်နေကြတဲ့အခါမှာသဗ္ဗယဘွေအဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဝမျက်ဝဲအဖြစ်ဖြင့်ဟောကြားအပ်သောနေ့စဉ်ရှင်တွေကုတုပွဲတရားတော်ပေါ့သူရဲ့နေ့စဉ်အလောက်ကတိတ်ဆုံးထားရမယ့်အလုပ်ကကုတုအလုပ်ပါဗျ။အဲရောနေဆင်ဆင်တွေကုတုပွဲကတ္တပကုသလပေခဝေပရိတ္တလေးပါจิตတจิตမီတော့တောမေဒီတရားချစ်ခဲစေကောင်းမင်းတည်တင်จิตတတင်จิตမီတော့တည်ကိုယ်တရားစေကောင်းအစုကောင်းမှုစွာအမြတ်တရားကိုကတ္တပနေစဉ်စေတွေကုတုဘဲဟုကောင်းမှုတို့အောင်စွာအဆောင်မှာကောင်းစွာမတည်ပြုလုပ်တင်ပါပြီတည်ကုတုဟာလောကုလုံးရမယ်ပါရတော်စရာကိုမမွေးရပါအခဲခဲရင်နှစ်ခုပါလာခဲ့တယ်ဒုက္ခကိလေသာအစိုးရအားလုံးကဒီနှစ်ခုကြောင့်ကြီးပဲဖြစ်လာတာကြီးပဲဒုက္ခကိလေသာဒုက္ခကိလေသာကိုနိုင်တဲ့အားကလည်းကုသိုလ်ကလွဲရပါမှမရှိဘူးလောကနေနဲ့အနိုင်ယူရဆိုတော့လည်းအခက်အတန့်လေးသာနေလို့ရတာအလုံးအယဉ်နဲ့အပြည့်ရှင်းပြည့်နှံတော့ဒီအချိန်နိုင်တဲ့အာကုတုပဲနိုင်တာပြီးတော့လည်းညီရေချမ်းသာဖို့လွန်မြောက်ဖို့အကောင့်တရားတွေရရှိဖို့အတွက်တကယ်တော့ဆက်ဆောင်လာတော့ကုတုကပဲဆက်ဆောင်ပေးနိုင်တယ်ဘဝထဲမှာအရာရာပြည့်လဲအောင်စံဆောင်ပင်နဲ့အာကုတုပဲရှိတာဖြစ်တဲ့ကြောင့်ကုတုဘောတော့နေတိုင်းဧကံလို့ရမှာပါအဲတော့ကုတုဆိုတာဓမ္မစာရေးတောက်ပါပဲဗျာဓမ္မစာရေးတောက်ဆိုတာမလုတ်ဖဲနေလို့မဖြစ်ပါဘူးဧကံလို့ရမှာပါဆိုရင်ဒီပဲလည်းပြတယ်အလေးအကျင့်များလို့အတွေ့အကြုံများသွားတဲ့အခါအလွန်လွယ်ကူသွားတော့တာပါမလုပ်ဖဲကိုမနေနိုင်တော့တာပါဆိုတဲ့သဘောကိုလည်းပြပါလေကလေးမပဲတယောက်မစားလို့လည်းမဖြစ်မတောက်လို့လည်းမဖြစ်ဒါပေမဲ့သူကကိုယ်တော်လည်းမစားတယ်မတောက်တတ်ဆိုတော့သူ့ကိုစွမ်းတန်သူတွေကခေါင်းကျေးရတယ်တိုက်ကျွေးပေးရတယ်ဒီတဲ့ရွေးလေးရောက်လာမိဘစတူရီယာတဲပြီးတော့ပြေးရတယ်။တယ်လို့တက်ပြောင်းလာတဲ့အခါကျတော့ခွန်ကျွေးဖို့လည်းမလိုတော့ဘူးတိုက်ကျွေးပေးဖို့လည်းမလိုတော့ဘူး။စားရကကိုယ်ကဘုရားစားထားပဲ။ကိုယ်ကထားစောင့်လိုက်တာပဲ။အလုံးလွယ်သွားပါပြီ။ကုသိုလ်လည်းအဲ့လိုပါပဲ။ဘလို့လို့ဖြစ်ကုန်မဖြစ်တာပါကုသမပါပဲနေဘလို့မနေဘူးကွာနေရည်မပြည့်လဲပါဘူးရှားဝဲနေရည်တဲ့မှာနေရည်ဆိုတာကကုသမပါပဲနေဘယ်လိုမှမပြည့်လဲနိုင်တဲ့ကိစ္စပါဗျနေ
ေဇာတန်ဇာတော့ပဲပြည့်စုံလေပျော်ပျော်ကုတ္တမပါပဲနေရတော့နေရဟာမပြည့်တဲ့နေပါဘူးဗျာမချေဧကလို့ရပြအလုတ်တာဖြစ်ပါလေဗျာစစစကျွမ်းကျင်သွားတဲ့အခါမှာတော့ကုတ္တနဲ့ရေရေနီနီတွဲဆောင်ပြန်ရလို့အတွေ့အကြုံများအလေးချင်းများတဲ့အခါမှာတော့အလွန်လွယ်သွားပါပြီ။အလွန်လွယ်တယ်ဆိုတာဟဲ့သမင်းစားတာကုသိုလ်လုပ်ပဲဘို့ဟဲ့။ဟဲ့သမင်းချက်တာကုသိုလ်လုပ်ဟဲ့။ဟဲ့ချက်တာကုသိုလ်လုပ်ကွ။ဟဲ့ကလေးထိန်တာကုသိုလ်လုပ်ကွ။ဟဲ့ဇေယောင်တာကုသိုလ်လုပ်ပဲဘို့ကွ။အဲ့လောက်ကြီးရင်းနေလာပါလေ။ခန္ဓာကိစ္စနဲ့ဓမ္မကိစ္စတပါးလေးကိုပေါင်းမိသွားလောက်တော့တားလွယ်သွားလာတယ်ရဘလို့ဖက်လဲမနေနိုင်တော့ပါဘူးရကုတ္တမမလို့ရစိတ်ထဲဟာတာကြီးဖြစ်နေပါရဲ့ရဘာလို့ကုတ္တလို့ဆိုတာစိတ်သမင်းစားတာပါပဲဗျစိတ်အစာချေးတာပါပဲဗျစာဝတ်နေကကုတ္တစိတ်အစာမပါဘဲနဲ့လည်းမပြည့်စုံပါဘူးရစေအစာကျွေးတာပါစေအစာစားတာပါဘဝထဲမှာမပြည့်လည်မှုတွေအဖို့အခြေတွေများလာပြီဆိုရင်အဲငါစေအစဉ်မတ်နေပြီတမင်းငါတသိတမင်းမဝဘူးဆိုရင်စားဖို့မဖြစ်မယ်လို့လာမှလည်းကုတ္တတော်စားဖို့မဖြစ်မယ်ကုတ္တတမင်းတော်ငါဝဝစားဖို့မဖြစ်မယ်မြတ်တော်ကစားဖို့မဖြစ်မယ်မြတ်မင်းဆိုတာကကဘာမှာကုသိုလ်ရကွအကျွဲဝါဆုံးနေရဗျကုသိုလ်ရင်းနဲ့ပတ်သက်လို့ဘာတစ်ခုမှအခက်အခဲရှိစရာမလိုဘူးဗျကုသိုလ်ရကွအလိုကျွဲဝါတဲ့နေရဗျဘာလို့ဆိုဗုဒ္ဓသာသနာရှိတယ်လေဗုဒ္ဓသာသနာရှိတော့ရဏမြတ်သုံးပါးအချင်းမရွတ်တွင်နိုင်တယ်လေသာသနာရဏနေတာတွေ့ရပြီဆိုရင်တော့ကုသိုလ်အခွင့်အရေးရတော့တန်းစီကောင်းရုံပဲပြကုသိုလ်ရကသိကျော်သွားတယ်ပြဘုဒ္ဓသာသနာရဏရောက်ကာလတိတပုဂ္ဂလဧကိစ္စခန္ဓာလူဥစ္စာများစွာကုသိုလ်ရနိုင်ပေများစွာကုသိုလ်ဖြစ်နိုင်ပေမိမိတို့ကကံကောင်းတဲ့ပုံမပြောနဲ့ဗုဒ္ဓသာသနာရှိတဲ့နေရာတန့်ရောက်လာတာနိုင်ငံတိုင်းမှာမရှိနိုင်တဲ့ဗုဒ္ဓသာသနာတော့ဗုဒ္ဓသာသနာနဲ့တွင်ရဟန္တာများသုံးပါးကအချိန်မရွတ်တွင်လာသွားပြီဉာဏ်ထဲမှာတွေ့လို့ရသွားပြီနိုင်ငံတိုင်းမှာမရှိနိုင်တဲ့ရဟန္တာများသုံးပါးအချိန်မရွတ်တွင်နိုင်ရတယ်သာသနာယရဏနဲ့တတွေ့ရပြီဆိုရင်တော့ဗုဒ္ဓသာသနာယရဏကြောင့်ကာလတိတပုဂ္ဂလနဲ့ကိစ္စခန္ဓာလူဥစ္စာများစွာကုသိုလ်ဖြစ်နိုင်ပေသာသနာယရဏနဲ့တွေ့ပြီဆိုရင်သာသနာရဲ့အကျင့်စဉ်အချုပ်ဖြစ်တဲ့တတိပညာကိုလက်ခံပြုနိုင်ပြီဆိုရင်ဤမြေပေါ်မှာတိကုတ္တမရနိုင်တဲ့အခါလို့လုံးဝမရှိနိုင်တော့ပါကုတ္တရဲ့အတွေ့ဘာကိုမှစောင့်နေစရာမလိုတော့ပါတိကုတ္တမရနိုင်တဲ့နေရာလို့လည်းမရှိတော့ပါဘုရားကြောင့်ကံသွားရှာပါကုတ္တရနိုင်တာမဟုတ်ကိုယ်အင်းတိမ်လုံးလဲရတနာနေမြေပဲသာသနာနယ်မြေပဲကုသိုလ်နယ်မြေပဲအိဥခကအိနောက်ဖြည့်ချိတိမ်မလုံးကုသိုလ်ရနိုင်တာကြီးပဲတဝန်းလုံးကုသိုလ်ရနိုင်တာကြီးပဲကုသိုလ်မရနိုင်တဲ့နေရာလိုလည်းမရှိသုံးသာသနာယရဏနိတာတွေ့ခွင့်ရမယ်ဆိုရင်ဘယ်သူနဲ့နေရနေရကုသိုလ်မဖြစ်နိုင်တဲ့ပုဂ္ဂိုလ်လိုလည်းမရှိပါဒါအပေါင်းအသင်းတက်တာကိုဆိုလို့ရပါဗျအပေါင်းအသင်းတက်တာအပေါင်းအသင်းတက်တာကအပေါင်းပုံစံပုံကတိုးတိုးနှစ်မျိုးပဲရှိပါလေဗျ
เดียวแท้เมเยตติอเมธาอมยาเนเนเยมิตรอุอองตวะดิเนชะบาริสเดียวแท้เนเยตติอเมธาอมยาเนเนเยมิตรอุอองตวะအဲ့ဒီလက္ခဏာလက္ခဏာပြုနေကိုယ်တော်မရနိုင်တဲ့ပုဂ္ဂိုလ်ကတမရှိကိုရတယောက်တည်းနေလဲကိုယ်တော်ကအများကြီးရတာပဲဗျာအများနဲ့နေလဲမေတ္တာဥအောင်ပွားနေရင်ကိုယ်တော်ကအများကြီးရတာပဲဗျာအဲ့လိုပေါင်းတာကြမယ်ဆိုရင်ဘယ်သူနဲ့နေရနေရကိုယ်တော်မဖြစ်နိုင်တဲ့ပုဂ္ဂိုလ်မရှိပါဘူးလေသာသနာ့ရဏာနဲ့တွေ့ကြုံပင်ရတဲ့ပုဂ္ဂိုလ်မှာနေရှင်လုံးနေတဲ့ခန္ဓာကိစ္စခန္ဓာနဲ့မကင်းနိုင်လို့လုံးနေရတဲ့ကိစ္စတွေဇာဝယ်နေရေးတွေစီးပွားရေးတွေလူမှုရေးတွေကိစ္စမျိုးစုံတွေတော့ပဲဆုံးအိုရေးနာရေးတွေကိစ္စအလုံးကိုယ်တော်မပါဝင်နိုင်တဲ့ကိစ္စပါကိစ္စမှာမရှိပါဘူးလေကုသိုလ်မပါဝင်တဲ့ကိစ္စမရှိပါဘူးလေအားလုံးကုသိုလ်ပါဝင်တယ်ဗျဓမ္မစာရကုသိုလ်လို့ဓမ္မချက်တာကုသိုလ်လို့အင်းချက်တာကုသိုလ်လို့ကလေးထင်တာကုသိုလ်လို့ဈေးရောင်းတာကုသိုလ်လို့အကုန်လုံးကုသိုလ်လို့ကြီးပြလာရဲ့ကုသိုလ်နဲ့အလွန်ကျယ်ဝန်းတဲ့နေရာမပြီးလို့တကယ်ရောက်ရှိနေကြပါလေဗျာတော်တော်လေဓမ္မတုတ္တလိုရဲ့ဗျာဓမ္မတုတ္တလူနည်းတရားဆက်သွယ်ပေးမယ်ဓမ္မတုတ္တလိုရလေဗျာဓမ္မတုတ္တဘုရားရင်တော်လက်တကားမှာကုသိုလ်ရခွင့်ကြီးအများကြီးရှိပေမဲ့ရအောင်ရှင်းနိုင်မှာမဟုတ်ပါဘူးဗျာဓမ္မတုတ္တလိုရဲ့ဗျာအခုတော့တရားဝေကြီးတွေလုပ်ပြီးတော့ဆိုတာလေအများအတွက်ဓမ္မတုတ္တလေးရရှိရတဲ့အကျိုးဆောင်ပြီးတော့ဆောင်ရပေးကြတယ်လူကဆောင်ရပေးကြတာပါဗျာ။အဲရောနေစဉ်လုပ်ဆောင်တဲ့ကိစ္စတွေအားလုံးမအားဆိုတာတကောမှမပြောပြစေရ။အလုံးရှုပ်တယ်ဆိုတာတကောမှမပြောပြစေရ။ကိုယ်တော်မပါဝင်တဲ့ကိစ္စဘာကိစ္စမှမရှိ။အားလုံးကိုယ်တော်ပါဝင်နိုင်တာရှိပဲ။ငါဗုဒ္ဓသာသနာရတနာနဲ့တွေ့ခွင့်ရတဲ့ပုဂ္ဂိုလ်မှာမိမိကိုယ်တစ်ကိုယ်လုံးကြည်ပါဦးကောင်းဘောကဆဝေမွေရာစာခြေဖျားကခြေတဲ့ရောက်ဒီအထိဝန်တွင်းကကလေးစားဒီအထိကုသိုလ်မဖြစ်နိုင်တဲ့အစီအပိုင်းတမင်းတပွားလေးမှမပါပါဘူးရတော့မိမိတို့ခန္ဓာကြီးတကယ်တော့မိမိတို့ခန္ဓာကကုသိုလ်ပန်တိုက်လို့တင်စားရတော့ကုသိုလ်ရဖို့အလွန်ကြွယ်ပါတဲ့ခန္ဓာတစ်ခုရသာတာပါလားယားဗုဒ္ဓသာသနာရဏမြတ်ရဲ့ခြေသွေးကြောင့်မလို့မိမိတစ်ကိုယ်လုံးမှာကုသိုလ်မရနိုင်တဲ့အရာတစ်ခုမှမပါပါဘူးယားဆက်ဝေမလို့တခြားလုပ်ပြီးကြင်ကြည့်ပါကုသိုလ်ဖြစ်နေတဲ့ကျေတဲ့တယ်တွေဖြတ်ပြီးကိုင်းချပါဦးကုသဖြစ်နိုင်တယ်ဒါနာသရဏဂုံသီလသမာဓိဝိပဿနာတခုမဟုတ်တခုရနိုင်တာကြီးပဲကုတ္တကောလောကုတ္တဆုံးရနိုင်နေရ6သာသနာယရဏနဲ့တကယ်တွေ့တဲ့လူမှလေဇင်ရှာပိစုဆောင်းလို့ရတဲ့စေဘာဥစ္စာတွေကုသိုလ်မဖြစ်နိုင်တဲ့ပစ္စည်းဥစ္စာတမင်းတမွားတပြားတချမ်းမှမပါဝင်ပါဘူးဗျာအားလုံးကုသိုလ်ဖြစ်နိုင်တယ်ဗျာပါဘူးလုံးရှုပ်တယ်ဆိုတော့ကတော့မသုံးတော့ပါဘူးဗျာကုသိုလ်ဖြစ်နိုင်တာကြီးပဲဗျာပစ္စည်းဥစ္စာကြီးကိုယ်အတွက်သုံးရင်သီလသမာဓိပညာကုသိုလ်ရမယ်ပစ္စည်းတွေနဲ့မိသားစုကိုကျွေးရင်ဒါနသီလဘာဝနာကုသိုလ်အစုံရမယ်ဒီပြင်ပေးတဲ့သူကိုပေးရင်လည်းဒါနသီလဘာဝနာအစုံရမယ်သာသနာတော်မြတ်ကြီးကိုချီးမြှောက်ရင်လည်းဒါနသီလဘာဝနာအစုံရမယ်နောက်ပေဆုံးသ
ုံးလို့လည်းမဖြစ်တော့ထားလို့လည်းမဖြစ်တော့အမိုက်တဲ့ပြည့်ရတော့မယ်အရှင်ရောက်ရင်တောင်းမှကျွန်တော်တို့ကအိဋ္ဌာရှုပါခင်ဗျာကျွန်တော်တို့ကအနတ္တရှုပါခင်ဗျာနဲ့အမိုက်တရားကိုဖိတ်ခေါ်နေသလိုပါပဲကျွန်တော်တို့ပြောင်းလဲသွားပါပြီခင်ဗျာဖောက်ပြန်သွားပါပြီခင်ဗျာအိဋ္ဌာရှုတော်မူပါအနတ္တရှုတော်မူပါလို့ဖိတ်ခေါ်နေသလိုပဲနောက်ပဲဆုံးအမိုက်ဖြစ်သွားသည့်အချိန်ကိုကုသိုလ်ပုံစံနဲ့နှုတ်ဆက်သွားတယ်နော်ပစ္စည်းတွေပစ္စည်းတွေသာသနာတော်မြတ်ကြီးဘလောက်မြတ်ကြီးသူများလဲယရဏမြတ်တော်မှာဘလောက်ကြီးကြီးသူများသလဲအမှန်တော့ကိုရှိတဲ့အရှိတရားအလုံးကကုသိုလ်တရားရဲ့ကုန်ကျန်းပစ္စည်းတွေပါလားဗျာကုသိုလ်ရဲ့ကုန်ကျန်းကြီးဒီကိုရှိမှရှိတဲ့အရာတွေကဘုရားနာတာတောင်းမှကုသိုလ်ရအောင်ယူနိုင်စွမ်းရှိတယ်။တရားဗုဒ္ဓသာသနာယရဏယောက်ကာလတေသပုဂ္ဂလနဲ့ကိစ္စခန္ဓာလူဥစ္စာများစွာကုသိုလ်ရနိုင်ပေများစွာကုသိုလ်ဖြစ်နိုင်ပေဖြစ်တယ်ပေါ်ပြောပြောရတယ်ပဲပြောပြောတူတူပါပဲရ။လေစဉ်စဉ်တွေကုသိုလ်ပွဲရဲရဲလောက်ပါလေပါလို့နေတယ်တို့လိုပါလို့နေတယ်တို့လိုလုံးမနေစမ်းပါနဲ့မြေမြေရဲရဲသာချလိုက်စမ်းပါလေကုသိုလ်ရဲရဲသာလုပ်လဲစမ်းပါလေဈာန်စင်တွေကုသိုလ်ပွဲရဲရဲလောက်ပါလေရဲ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 ပြပြတတ်တာလောက်ပါခုနဖျားရှင်ရဲ့ဒေသနာကတ္တဝံကုသလသူကကုသိုလ်ဤကံလို့ရမယ်ဆိုတာဘုရားမှာစုဘူးတဘူးတည်းပဲထားပါတော့ဆိုတဲ့အတိပဲပါရဲ့ဘုရားစုဘူးတဘူးတည်းပဲထားပါဒါစုဘူးလေကုသိုလ်စုဘူးပြောတာပါကုသိုလ်စုဘူးတဘူးတည်းပဲထားပါဒါလို့သမင်းစားတော့ဗျကုသိုလ်အတွက်ပါဒါလို့ပဲဆန်ရှာတော့ဗျာကုသိုလ်အတွက်ပါဒါလို့အယောင်ပဲလုပ်တော့ကုသိုလ်အတွက်ပါဘာလို့မိသားစုတွေပဲမှန်မှရှာရှာကျွေးနေတော့ကုသိုလ်အတွက်ပါဘာလို့ယုံအလို့လုံးတာတော့ကုသိုလ်အတွက်ပါဘာလို့ဝါရတာတော့အာကုသိုလ်အတွက်ဩပေးတာပါဘာလို့နာရတာတွေကုသိုလ်အတွက်နာပေးတာပါခန္ဓာရဲ့ဆိုးပြပြကောင်းပြပြကုသိုလ်စုဘူးတဲ့ပဲကုန်ထဲပါဗျအဲတော့စုဘူးကတဘူးတဲ့ရဲ့ရဲ့သာသနာယရနာရဲ့ခြေစိုးကြောင့်မလို့ကုသိုလ်ရပါအဲ့လိုကြောဝများပြတဲ့နေရာရောက်နေကြပါလေ။အဲဒီကတ္တပံကုသလကုသိုလ်ဧကံလို့ရမယ်ဆိုစကားကိုနောက်ကသေယုတ်ဖို့စကားလေးဆက်ဟောနေရ။စရိတ္တပပရမစရိယတိလသမာရိပညာသိက္ခာသုံးရာအကျင့်မြတ်ကိုမချွတ်ဧကံဖြစ်ကြရမည်အဲ့ဒါကကုသိုလ်ကိုတယုတ်ဖော်လာရကုသိုလ်လို့ရပဲဆိုတော့ဟုတ်ပါပြီပါလို့ရပါလေသိက္ခာလုံးကဖြည့်ယုံပါပဲသီလသမာဓိပညာသိက္ခာလုံးကဖြည့်တာအဲ့ဒါကုသိုလ်လုပ်တာပါဆိုတော့သိက္ခာလုံးပါတဲ့ဌာနလို့လည်းမတွေးပါလားဒါနလုပ်ရင်လည်းသိက္ခာသုံးပါးလမ်းကြောင်းခင်းပြီးခါမှသာလုပ်ပါသိက္ခာသုံးပါးပေါင်းအတွင်းမှာလုပ်ပါသိက္ခာသုံးပါးပေါင်းဝင်မှသာတရားဝင်ကုသိုလ်လို့ခေါ်ပါတယ်သိက္ခာသုံးပါးကနိဗ္ဗာန်သွားတဲ့တခုရီသောလမ်းပါတခုရီသောဒုက္ခထွက်ပေါက်ပါကောင်းရာကိုသွားတော့ဒီတရားနဲ့ပဲသွားလို့ရပါတယ်သိက္ခာသုံးပါးဟုတ်တယ်ဗျာကျင့်စီရာတရားအလုံးကိုခြုံလိုက်သစ္စာလေးပါးထဲကမိဂသစ္စာကိုသွားတွေ့တယ်ဗျာမိဂသစ္စာအဲ့ဒါကျင့်စီရာတရားအလုံးရာချုပ်ပဲဗျာမိဂသစ္စာဆိုတာမိဂရှင်းပါလောကုတ္တရာမိဂရှင်းပါဘေဂတိသစစ်စစ်ဆိုတာကလောကုတ္တရာမိဂရှင်းပါပါဘုဒ္ဓဇာနေနေပါ
လောကုတ္တရာမေခင်၈ပါးကိုရလည်းမရသေးဘူးရောက်လည်းမရောက်သေးဘူးအဲဒီလောကုတ္တရာမေခင်၈ပါးကိုဥဒေစပါနိုင်ထားပြီးတော့လောကီမေခင်၈ပါးကိုပဲကျင့်ရုံကျင့်ရဆဲပါတည်ပါဗျာပုထုဇဉ်ဖြစ်ဖြစ်ကျင့်သုံးနေတဲ့မေဃသစ္စာကမေခင်၈ပါးကလောကီမေခင်၈ပါးပါဗျာမေဃသစ္စာစစ်စစ်တော့မဟုတ်သေးဘူးမဟုတ်ပေမဲ့လောကုတ္တမေခင်၈ပါးကိုရောက်ဖို့ရအတွက်ခင်းနေရတယ်မချွေဧကလောကမဲ့လမ်းကြောင်းပါဗျာအဲဒါပုထုဇဉ်ကျင့်သုံးတဲ့မေဃကလောကီမေဃရှိပါမဟာကုတ္တစေရှိခုမှာရှင်နေတဲ့မေဃရှိပါအဲ့ဒါပုရုဇဉ်ကျင့်သုံးနေစေဖြစ်တဲ့မေဃရှိပါပါအဲ့ဒီမေဃရှိပါကိုထိုက်ချုံလိုက်တော့ဘုသူဟာသုံးစုပါတာကိုမေဃရှိပါမှာကသီလဘုသူသုံးပါသမာဓိဘုသူသုံးပါပညာဘုစုနှစ်ပါးပေါင်းတော့ပဲ၈ပါးအဲ့ဒီအုပ်စုရဲ့နာမည်အတိုင်းပဲတိက္ခာ၃ပါးပဲ၈ပါးကိုချုံလိုက်တော့တိက္ခာ၃ပါးတော့ပဲ၈ပါးချုံလိုက်တော့လည်းတိက္ခာ၃ပါးပဲပေါ်လာတယ်ဒီမှာဘုရားရှင်ကုသိုလ်တရားကိုထုတ်ပြတော့လည်းမေဃရှိပါရဲ့အကျိုးပြတဲ့တိက္ခာသုံးပါးနဲ့တူတူပဲဗျတခြားတဲ့ပဲဗျကုတ္တဝတယုတ်ထုတ်ပြတော့လဲတိက္ခာသုံးပါးပဲဗျမေဃရှိပါကိုချုံလိုက်တော့လဲတိက္ခာသုံးပါးပဲဗျအဲ့ဒီတိက္ခာသုံးပါးကိုထားချုံလိုက်တော့မှအပ္ပမာဒတရားအပ္ပမာဒတရားတတိပုတ်အပ္ပမာဒကသတိလို့အဓိကပြောလို့ရမှာ။ဘုရားတော်စကားနဲ့ပြောရင်တော့မမေ့မလျော့မပေါ့မဆာ။မမေ့ဆိုတာသတိကိုပြောတာ။မလျော့ဆိုတာဝိရိယကိုပြောတာ။ဝိရိယမလျော့ရတာကသတိပါနေလို့ပဲ။သတိမပါတဲ့ဝိရိယလျှော့တယ်ဗျာ။လျှော့ဆိုတာအကုသိုလ်တွေကိလေသာတွေလာလာဆဲခွင်လိုက်လိုက်သွားလေဗျာတတိပါတဲ့အခါအဲ့လိုလျှော့မလျှော့ဘူးဗျာအကုသိုလ်ကိလေသာလာခေါ်လဲမလိုက်ဘူးဗျာဒါကြောင့်တတိပါတဲ့အတွက်ကြောင့်ခရိယာကမလျှော့ဘူးမလျော့စရာမလျှော့လားတတိကမမေ့တာကတတိမလျော့တာကဝိရိယသူတို့တကူပေါင်းလိုက်တော့အစက်ကတဲတဲတာဝင်ဘူးဗျာလောကမှာဘယ်ဟာမဆိုဆက်တဲ့ရလားပေါ်လားဗျာဆေးများအစက်မတဲတော့အများကြီးတုံးနေပါယောဂမှာမတတ်တာပါယောဂမှာမပြောက်အစက်တဲတော့တခါတခါတုံးလိုက်ရင်မတိတိသာသာယောဂကတတ်တာတော့ကဲနေဗျာအစက်တဲတော့ဟဲများအစက်မတဲတော့အများကြီးချက်ထားတယ်ပဲဟဲမစားလို့အဆင်မပြေပါဘူးဗျာဟဲအစက်တဲတော့တခွက်တက်တခွက်ထဲနေစားလို့အဆင်ပြေတယ်ဗျာတရားလည်းဒီတိုင်းပါပဲအရေးကြီးတာကိုယ်စီအစက်တဲနေဘဝအရေးကြီးနေတာပါကုတ္တဟာအစက်တဲအောင်လုပ်နေတာဗျာဝရိယဆိုတဲ့တရားကတတိမပါလို့ရှိတော့အစက်မတဲဘူးဗျာလောဘနဲ့တွားဆက်လိုက်ဒေါသနဲ့တွားဆက်လိုက်ဒီပင်ကိလေသာနဲ့တွားဆက်လိုက်တော်တွေ့တောင်းတွေ့တော်ရောက်တောင်းရောက်နေသောဘဝတွေ့တရားတွေ့ဟောဆက်တရားဆက်ဆက်လက်တော့တရက်သာကုန်သွားတယ်အကုစီယကုတာဝိမေတရားမမေရရပတ္တကူမှပေါ်မလာတတ်ပါဘူးရအစမတည့်ရအာနိသင်မရှိပါဘူးရတတိနေဝရိယတွေ့တော့အစကတဲ့သွားတာဗျာအစက်တဲ့တော့တစ်စက်ကတစ်စက်ကမလို့အာနိသင်ပါလေဗျာတမိနဲ့တမိနဲ့မလို့အာနိသင်ပါလေဗျာတနာရီတနာရီမလို့အာနိသင်ပါလေဗျာအစက်တဲ့သွားလားတတိနဲ့ဝရိယအစက်တဲ့သွားတော့ကိလေသာကြောင့်လှုပ်နေတဲ့စိတ်တွေကလည်းငြိမ်းသ
သွားတယ်ရကိလေသာကြောင့်ပူလောင်တဲ့စိတ်တွေအေးသွားတယ်ရငြိမ်တဲ့ငြိမ်အေးသွားတယ်ထောက်မပေါ့သမာဓိလို့ခေါ်ပါလေရသမာဓိလို့ခေါ်တယ်အဲ့ဒီမပေါ့တဲ့သမာဓိကြောင့်ဉာဏ်ပွင့်လာတယ်ဗျာဝိပဿနာဉာဏ်တို့လိုအရှင်းနဲ့ပညာတွေအထိပွင့်လာပါလေဗျာအဲ့ဒါကိုတော့မဆာပညာကိုတော့မဆာအမမတိရင်ရနေရတယ်ဆာနေရတယ်ဓမ္မစာတော့အမမတိတော့ရန်စာနေရတယ်လေရန်စာစာတော့ကြောက်ခဲခဏခဏဝါပိတရားကြောက်ခဲကတင်စားပြောတာကိလေသာကိုပြောတာကောင်းတော့လေလောဘကြောက်ခဲသွားဝါလာဘွားမိတာပဲစိတ်ထဲမှာကြာတော့ဒေါသကြောက်ခဲဝါမိတာပဲအမတ္တမေစာဝင်မောဟကြောက်ခဲဝင်ဝါမိတာပဲရန်စာစာရရဲ့ဖိတ်ပြတာပဲပြောလို့ရတယ်ကုသိုလ်တွေဘာမှပေါ်မလားဓမ္မစာချင်းကြောင့်ကုသိုလ်ပေါ်မလားရန်စာစာနေလို့ပညာခေါ်တဲ့ဉာဏ်ပေါ်လာတဲ့အခါမှာတော့ရံပလဲမလို့စာပလဲမလို့တန်းပြီးတော့စာဝေယူမယ်ဗျာဟဲ့ဓမ္မစာတာကုသိုလ်အလုပ်ကွယ်ဒီလဖြည့်ကြလေဟဲ့သမာဓိကြီးတွေတွဲယူတာကွယ်ဟဲ့ဘုံကုံသွားတာပြီးတတ်ချာရောသိစရာလေးရောတတိဆက်ဉာဏ်နဲ့ကြည်စားပါတော့လားဝိပဿနာကွယ်ဓမ္မတလို့စားရင်ကုသိုလ်အများကြီးတော့ဓမ္မတွေပေါ်ရဘာကံတဲ့အတိပေါ်လာတော့ရံပေါ်မလို့စားပေါ်မလို့တန်းတို့စားဖို့ယူနေတယ်ဒါလူတသက်ကဘာမှမကြဘူးလေတို့တို့လေးဆိုတော့ဒီလိုသာသနာနဲ့တခါတွေ့ဖို့လွယ်မှမဟုတ်ပါလွယ်မှမဟုတ်ပဲဗျာသာသနာနဲ့တွေ့ကြကြုံခဲ့တာကုသိုလ်အများကြီးလို့တော့စုနေဆောင်နေတာဗျာဒါရောတတိယမြတ်ရှိမှသမာဓိမြတ်ရှိမှဉာဏ်ဉာဏ်ပွင့်မှကုသိုလ်ရွက်တရားများပါဗျာအလိုလိုလိုက်ကုသိုလ်ထွက်လာမှကုသိုလ်ပေါ်လာမှဖြစ်နေဗျာအဲတော့ဓမ္မတုတ္တဆရာဟောယူကြပါစေကုသိုလ်ကိုတယုတ်ဖို့တဲ့ဓမ္မဆရိယဆိုရတဲ့တိခါ၃ပါးပဲဗျာမိခင်ချစ်ပါကိုချုံလိုက်တော့လဲတိခါ၃ပါးပဲဗျာတိခါလုံးပါဝတ္တချုံလိုက်တော့အပ္ပမတတရားတတိတလုံးလေးကိုလည်းအပ္ပမတလို့ခေါ်တယ်တတိယဝရိယရဲ့သမာဓိရဲ့ပညာရဲ့အဲ့ဒါကိုလည်းအပ္ပမတလို့ပဲခေါ်တယ်အဲ့လိုဓမ္မအတုံးချပုံလေးတွေဒီမှာလာမှလေးသိသွားမှလေးကြံလုတ်တဲ့လုတ်တရားအလုံးလုံးတော့ကုသပေါ်လာမှပေါ်ရပြီးစီချင်းပြီးဆုံးခြင်းဆိုတွတ်ပါလာပါရဲ့ပြီးစီးတယ်ပြီးဆုံးတယ်ပြီးတဲ့သက္ကနာကိစ္စပြီးတာကိုပြောတာပြီးဆုံးတယ်ဆိုဓမ္မကိစ္စပါဝင်လာတာကိုပြောတာခုနဓမ္မစားတယ်ခန္ဓာကိုယ်အတ္တရေကျမ်းပါရေမဟာတုရေခန္ဓာကိစ္စလည်းပြီးတယ်ဗျတတိယပညာတော့ပါလာတော့ဓမ္မစာရင်းနဲ့သီလရည်ပြည့်စေဗျာသမာဓိတည်းတိုးတယ်ဗျာဝိပဿနာတည်းတိုးတယ်ဗျာအဲ့လိုပြည့်တယ်နဲ့ပြည့်စားလေးတွတ်သွားနိုင်တော့ဒီနေ့တားအလုံးလုံးကတော့တော်တော်ကြည်နိုးစရာကောင်းတယ်ဗျာခန္ဓာကိစ္စလည်းလှလှပါပါပြည့်တယ်ဗျာသတ္တရရပြည့်တယ်ဗျာဓမ္မကိစ္စပြီးပြီးဝါဝါပါဝင်လာတယ်ဗျအရေးကြီးတာအဲ့ဒါရောက်ကိုရေးကြည့်နေတာဗျကိုယ်တို့လောက်ချအောင်လဲဆိုရင်မဟုတ်ဘူးလောက်တရားရှုပ်လို့ဆိုရင်တော့ခန္ဓာကိစ္စလည်းလည်းပါပါမဖြစ်ဓမ္မကိစ္စလည်းပြီးပြီးဝါဝါမပါဝင်အချင်းသာကုံအရွယ်သာကြီးအကူစရာကတော့ခပ်ပြတ်ပြီးကြာနေကြတော့မှာဗျအဲ့တော့ကုသိုလ်ကိုတယုတ်ပေါ်လိုက်တာတိခာ၃ပါးတိခာ၃ပါးကိုချုပ်လိုက်တော့မှအပ္ပမဒတရားအဲ့တော့
ဘယ်ကင်ချပါရဲ့တိခါလုံးမရဲ့အပ္ပမာဒတရားရဲ့တရားတော်တရားခေါ်တာပဲဗျအားလုံးချုံတဲ့တရားချုံအချုပ်တို့ယူကတာပဲဗျဘယ်ကင်ချပါတိခါလုံးမအပ္ပမာဒတရားဒါတရားပဲတရားဟောတာလည်းဒါရီပဲဟောနေတာပဲတရားနာတာလည်းဒါရီပဲနားနေတာပဲတရားကျင့်သုံးတာလည်းဒါရီပဲကျင့်သုံးနေတာပဲတော်တော်လေးအကြောင်းအရာအားလို့ဆိုတာစကလုံးအသုံးလုံးလေးသုံးလုံးလိုက်တဲ့အခါကျတော့သုံးလုံးပြီးဟောလိုက်တဲ့အခါကျတော့ဒါမေကေရှစ်ပါလို့လည်းမသိလိုက်ပါဘူးတိခါသုံးပါလို့လည်းမသိလိုက်ပါဘူးအပ္ပမာဒတရားပြောနေရဟောနေရလည်းမသိလိုက်ပါဘူးရအဲ့တော့ဟောရတာစကလုံးနဲ့တို့ချုပ်ပြီးတော့လိုရင်းတူရှင်းနဲ့သုံးလိုက်တော့လေလေဘဝအတုံးချတရားဘဝအတုံးချတရားတရားဟောတော့လေဘဝအတုံးချတရားတွေဟောပါလေတရားနာတော့လေဘဝအတုံးချတရားတွေနာကြပါလေအတုံးချတော့ကျင့်သုံးတော့လေဘဝအတုံးချတရားတွေကိုပဲကျင့်သုံးနေကြပါလေဘဝဆိုတာသုံးဖို့လိုပါဗျာကိုယ်ခန္ဓာကြီးကကိုယ်ပြန်မင်းနေပါလေတရားတော်နဲ့မင်းနေပါလေဘယ်လိုလဲခင်ဗျာအတင်လို့စားဒီခန္ဓာကြီးကိုအလကားဖြုံးပြပါလားခင်ဗျာဓမ္မမဟုတ်နှိစ္စတညာကောင်းမှုပြီးညည်ရတုတ်ပြီးခန်းမြင်ပါလားခင်ဗျာဓမ္မမဟုတ်အဖို့တအောင်အတုံးချပါလားခင်ဗျာဆိုတော့ကိုယ်ကလည်းတရားတော်နဲ့ပြန်ပြေးမှာပေါ့ဗျာအဲခန္ဓာဒီခန္ဓာဟာဖြုံးပြရမယ်ခန္ဓာမဟုတ်ဘူးကွာဘာလို့ဓမ္မတုဒ္ဓရီရတဲ့တော့ရတာပြီဒီခန္ဓာကြီးကလည်းဖြုံးရမယ်ခန္ဓာမဟုတ်ဘူးရွှေနဲ့စက်ပြီးဝယ်ထားတာကွာရွှေနဲ့စက်ဝယ်တယ်ဆိုတာကအတ္တကုတ္တကတအားကောင်းတော့ပြောတာလေဗုဒ္ဓသာသနာနဲ့ထိုက်တန်တဲ့ကုတ္တကပါခဲ့တယ်ဒါကြောင့်လူတိုင်းမတွေ့နိုင်တဲ့ဘုရားသာသနာနဲ့ဒီခါလေးတိတ်တက်ကြက်ကြီးတိတ်တက်ကြီးလာတူတာဒါကြောင့်ရွှေကံလို့တင်စားတာလူတိုင်းတွေ့ခွင့်မရတဲ့ယရဏမြတ်သုံးပါးနဲ့လာပြီးတဲ့တဲ့ကြီးလာတွေ့တာတွေ့တော့လေနေ့နေ့ချက်ချက်ချင်းချင်းနဲ့လက်ခံနိုင်တယ်အဲ့လိုသာသနာယရဏလေးတန်တဲ့ကံကိုရွှေကံလို့တင်စားဒါကိုရွှေနဲ့ဆက်ဝယ်တာလေခန္ဓာကွာလို့ပြောတာဒီခန္ဓာပြုံးရမယ်ခန္ဓာမဟုတ်ဘူးကမပြုံးပါဘူးကွာဒီခန္ဓာကြီးပေါ့ဟဲ့ခန္ဓာဒီခန္ဓာမရဲသူမရဲသားရဲ့ခန္ဓာမဟုတ်ဘူးဟဲ့နှိစ္စတညာခန္ဓာပေါ့လေမဟုတ်ပါဘူးကွာမရဲသူမရဲသားခန္ဓာသာနှိစ္စတညာခန္ဓာရတာပါကွာဒီခန္ဓာနှိစ္စခန္ဓာမဟုတ်ဘူးဟာအတုံးချပဲကွာအတုံးချမယ်နေစဉ်နေစဉ်ဒီခန္ဓာကနေကုသိုလ်ပေါင်းမြောင်များစွာထွက်လာတုံးချရမယ်ကွာကိုယ်အာမခံမဲ့တရားကိုယ်စီမပေးရမယ်ကိုယ်ကိုတာဝန်ယူမဲ့တရားဆောင်အားကိုယ်စီမပေးရမယ်အဲ့ဒါဒီပေါ်တုံးချရမယ်ကွာအဲ့ဒါဘဝတုံးချတရားလိုအပ်တယ်ဗျဘဝတုံးချတရားကိုတိကျတားလွယ်ကွမရတော့နေစဉ်နေစဉ်ဟာချင်းကုံရတာကုန်းကုန်သွားပြီးတော့အကူရမယ်တရားတွေမတိုးကိုရမိမိလုံနေပြလုံနေတာကုသမပါဝင်နေတာလို့ပါမမပါပဲနဲ့ဟောလုံးကုသဖြစ်နေတယ်ရဘယ်ကန်ရှိပါ့ကိုတရားလို့ခေါ်တာကသစ္စာအနေနဲ့ပြောတာပါစတုသစ္စာဝိနိမုတ်တော်တမောနာမနတိသစ္စာလွတ်တဲ့သစ္စာလေးပါလွတ်တဲ့တရားဆိုတာမရှိဘူး။အဲောင်တရားဟာသစ္စာပေါင်းဝင်တဲ့တရားပါလို့သိအောင်လို့သစ္စာအနေနဲ့သိငယ်ရှိပါဘူးတရားလို့ခေါ်လိုက်တာပါ။သိက္ခာသုံးပါးကိုတရားလို့ခေါ်တာကအလုတ်သဘောနဲ့ခေါ်တာပါ။အပ္ပမာဒတရားကိုတရားလို့ခေါ်တာကအဆောင်တရားအနေနဲ့ပြောတာပါ။အဆောင်တရားဆိုတာအမြဲတမ်းဆောင်ထားရမယ်တရားဟောဒီတတိတော်အမြဲတမ်းဆောင်တာအမြဲတမ်းဆောင်တာသွားလဲဆောင်စားလဲဆောင်လို့လို့လဲဆောင်ဇီဝရေလို့လဲဆောင်ဝင်လဲဆောင်နိုင်လဲဆောင်အရှင်ဘုရားဆောင်
အများတန်းဆောင်ထားဖို့အဆောင်အနေနဲ့အပ္ပမာဒဝတရားလို့ခေါ်ပါတယ်။သိက္ခာသုံးပါးကတော့အလုသဘောအရာတရားလို့ခေါ်လာပါတယ်။သီလဆိုတာကကိလေသာအကျဉ်းစားကိုဖယ်ရရညာတို့ပဲကောင်းလာတဲ့လူရဲ့သီလဂုံသိက္ခာကိုဖော်ထုတ်ပေးတယ်ဗျာ။အဆိုးကိုဖယ်အကောင်းကိုကျဲအောင်လုပ်ပေးတယ်ဗျာ။တမရိယကိလေသာအလတ်စားရည်စိတ်ထဲထားကြတောင်းကြလှုပ်ရှားနေတယ်ကိလေသာအလစားတွေကိုဖယ်ပေးတယ်ဗျာသမာဓိဆိုတဲ့မြင့်မြတ်တဲ့ခုံတိတ်ခါကိုထော်ထုတ်ပေးတယ်ဗျာအဆိုးကိုဖယ်အကောင်းကိုကျေအောင်လုပ်ပေးပါတယ်ပညာကပညာခေါ်တဲ့ဝိပဿနာကကိလေသာအနုစားတွေကိုဖယ်ပေးပါတယ်မျိုးမပြုတ်သေးလို့အမြဲတွဲနေတဲ့ကိလေသာတွေယုံနာကြတဲ့ဝိပဿနာရှုရင်းနဲ့ယုံနာဒီမှာယုံနာကြမှာတွဲခိုးနေတဲ့ကိလေသာအနုစားတွေကိုအမြဲရင်းကနေပြူပြောပြီးဖယ်ရှားပေးပါတယ်။ပညာဆိုတဲ့အရှင်မြတ်ကုံသိက္ခာကိုပေါ်လာအောင်ဖော်ထုတ်ပေးပါတယ်။အဲ့လိုအလုံးသဘောအရာသိက္ခာသုံးပါးကိုတရားလို့ခေါ်လာ။ခုနကတ္တဗံကုသလကိုသရိတဗံပရမစရိယလို့ခေါ်လာတဲ့ဒီတိုင်းပါပဲ။ကုသိုလ်စရာလို့သဘောနဲ့သီလသမารိပညာပြောတာပါအလူလို့ရင်တော့သီလသမารိပညာတိခသမလမ်းကြောင်းလေးခင်းပြီးခါမှလုံတော့ကိုယ့်ရင်ကသာသမီကျွေးတာတော့တိခသမလမ်းကြောင်းလေးခင်းပြီးမှကျွေးကြည့်စားပါလားအကုန်စင်းပြပြီးမောစီရဘာမှမရှိတော့ဘူးနော်အရာစင်းပြပြီးတော့မောကိုပြေးပြေးသွားတော့မှသွားဒီနေရာရတော့မှာအယောင်အလုံးသဘောနဲ့သိက္ခာသုံးပါးတရားလို့ပြောလာရတယ်။အယောင်နေစဉ်နေစဉ်ကုသိုလ်ဝိချစ်ဆက်တွဲနေကြမှာလေ။တယောက်နေစဉ်ဆက်တွဲကုသိုလ်ဝဲရေးရေးလောက်ပါလေ။ဧရာထလာကုတ္တတဥစွာစာလုံးလေဧရာထထရဲ့ကုတ္တတမဲအရင်စားပါတဲ့စိတ်တမဲကိုအရင်စားပါစိတ်အစာလေးအရင်စားပါကုတ္တစာစာချင်းလုပ်ပါဧရာထလာကုတ္တတဥစွာစာလုံးလေကိုပါဒုက္ခကိလေသာပြန်ပယ်ကြည့်ရှိနေတယ်သူတို့ရှိလို့ကုသိုလ်လုပ်နေရတာဒုက္ခကိလေသာပြန်ပယ်လည်းမကြည့်ပါဘူးဘာလို့လဲလူဘဝရောက်လာတာအေးအေးချမ်းချမ်းနဲ့နေခြင်းနဲ့ညီတို့ဒုက္ခကိလေသာရှုပ်တယ်ဘာလို့လဲခင်ကြတာလဲသူတရားသဘောနဲ့ဖြေတယ်နော်လူတွေကပွဲကျက်တယ်ခင်ဗျာပွဲကျလို့ပွဲဖြစ်ပါစီတော့ကျုပ်တို့လက်ခဲ့တာခင်ဗျာပွဲကျတဲ့လူတွေအတွက်ပွဲဆင်ရွက်နိုင်ကြပါစီဆိုပြီးကျွန်တော်တို့လက်ခဲ့တာခင်ဗျာဒုက္ခကိလေသာလူတွေပွဲကျတဲ့တည်းရောက်ပွဲဖြစ်အောင်လို့လက်ခဲ့တာပါလေဗျာဟုတ်ပါတယ်သောကပေါ်လုံးပွဲရှိပါတသိန်းတည်းနဲ့ပေါ်လုံးပွဲပွဲမဖြစ်ပါဘူးဗျာပွဲဖြစ်ဖို့တော့တည်တင်းလိုပါသေးတယ်ဗျာတည်တင်းလည်းပြန်နေတော့ဒီတည်တင်းလည်းအားစိတ်ပါစေလည်းမကံပါဘူးရဘေးရလူတွေလည်းပွဲလို့အတေးမှမပြုတ်ပါဘူးဘာလဲလာမရှိပါဘူးဗျာဟောဟောပဲအသင်ပေါ်လာကမှပြန်ပဲအသင်ပေါ်လာကမှဘောလုံးပွဲဖြစ်ချပါဗျာဟောပဲအသင်ပေါ်လာတော့လည်းပဲဒီပစ်ဒီပဲအစင်းတော်လိုက်လျောပြီးတော့ကံတဲ့အစင်းဆိုရင်ပွဲပြတ်မှာပေါ်ရဘောလုံးတင်းဟာတတင်းနဲ့တတင်းဆက်ကြပဲလောက်ရတာဒီဘက်ကကံလက်တဲ့ဟိုကပြန်လှိတ်ကံကလေးဟိုဘက်ကကိုယ့်ဘက်ကအတင်းကိုတန်းပေါ်ကံကလေးဆက်ကြပဲလောက်ပါလေဆက်ကြပဲလောက်မှာအစိမ့်ပါစေဒီမှာတော့ဘာရမလဲကွာဆိုပြီးမဖြစ်မနေလို့ထားဒီမှာပွဲဖြစ်တာအာပွဲကြီးပြိတ္တာလည်းတို့ကြမှာအာရပါရခါလေးလည်းကုန်ပြီတိလို့ပွဲအဖြစ်သတ်မှတ်ကြတာရ
边辈的灯西路包容会不会骗你家的如果我不会骗你家的边辈别在中国给你的灯西的路边都是我们心故都把路转过来的都看路给你的路我们心故身故都把路转过来的啊公路公路机公来了你家没成我故都把路转过来的故事讲家己来了来了你比所以说孤独啊路马跑着回来。孤独过马来了我们三千八千几楼楼你来讲了。啊那有那不会说比较高我孤独这样五十八万拉转了比如阿通你家的吧。然后都靠给你的不会撇破路的呀。当那不会撇他们的都路西路呀。ตระหนักวงเวจีเส้นด้วยนิจาระตุรุชีโลภะติละเวจีเส้นด้วยนิจาระตุรุชีนิโรภะตมะริเวจีเส้นด้วยนิจาระกิเลสาริชีนิโรภะวิปัสสนาเวจีเส้นด้วยนิจาระทุกขะริชีนิโรภะแล้วเปลี่ยนเวจีที่ผิดนิจาระตุรุชีโลภะเนี่ยตุรุอะไรป่วยผิดผู้แล้วรู้ที่ป่วยเจ็บใจอย่างเนี่ยပကြီးပွဲကောင်းနေဖြစ်ဖို့လို့ဆိုပြီးဒုက္ခကိလေသာလိုက်လာတာဒါကြောင့်ကုသိုလ်လုံးပါပဲဖြစ်ပါလေကုသိုလ်နောက်ဆုံးသူရှိတိုးပါလေကုသိုလ်လျှော့တဲ့နေသူရှိတိုးတဲ့နေပဲလေကုသိုလ်တိုးပြန်သူကကုသိုလ်စကြောက်တယ်ဗျအဲတော့ကုသိုလ်မလုပ်တော့မဖြစ်ပါဘူးဧကံလို့ရမှာပါဒုက္ခကိလေသာနိုင်တဲ့အားကဒါပဲရှိတာပြောလေဗုဒ္ဓသာသနာနဲ့မတွေ့တဲ့လူတယောက်ရဲ့နှစ်ပေါင်းတရာတဲ့ဗုဒ္ဓသာသနာနဲ့တွေ့သူရဲ့တရက်ကပို့ပြီးတော့ဖို့တန်တယ်။တပုတ်ကြီးလုံးအားကြီးလို့လည်းနေတိုင်းကုသိုလ်လုပ်ပါလို့ပြောတာဗျာ။ဗုဒ္ဓသာသနာနဲ့မတွေ့သူရဲ့နှစ်ပေါင်းတရာဗျာ။အဲ့ဒီတရာချက်တောင်းမှဗုဒ္ဓသာသနာနဲ့တွေ့သူရဲ့တရက်ကဖို့တန်တာတဲ့။တရားတော်နှစ်ပေါင်းတရားလာဖို့တန်နေတာသိတာကိုကြည့်နေတာဒါကြောင့်တော့ကုသိုလ်ဟာနေတော့လုံးပါပဲဖြစ်ပါပါအချိန်တွေကအများကြီးကုန်ကုန်နေတယ်အရွယ်တွေကအများကြီးကြီးကြီးနေတယ်ဒီလေသားတွေလည်းနောက်ကစက်စစ်ပေးတဲ့တရားမရှိရင်ကြီးတွေကပ်ကပ်ပြီးတော့နောက်ကလိုက်နေတာပဲရကြီးတွေကကြီးထူလာတဲ့အခါကျတော့စင်ရည်စရာတာပေါ်ပြီးစီစင်ရည်စရာတာပေါ်ပြီးပေးရတဲ့လုံးပေါ်ပြီးရှင်းတရားပဲလာနေလဲပိတ်လာတယ်ဒါကြောင့်ကုသတရားနေတဲ့နေတဲ့တိုင်းရှင်းပေးမှာပဲဖြစ်မှာပါကောမှုတရားနေတဲ့တိုးမှာဖြစ်မှာပါဒါကြောင့်ဣရာထလကုသတာဥဇာစလုပ်လေဣရာထတာရင်ကုသစနဲ့ဟောလို့ပါကျူစားပေးပါဆိုကြပါတော့ခက်တလို့လို့ခက်တလို့လို့နောက်ပိုင်းကျလွယ်သွားပါလိမ့်မယ်။အရာသာကုသမလုပ်ပဲနေလိုက်ရစေတမှာဟာတာကြီးကိုဖြစ်သွားပါလိမ့်မယ်။မင်းစောစောသွားစီရအရေးကြီးတော့အစောစောပို့ပြီးတော့ကြိုတင်ထားပေးမယ်ကွာ။ကုသမလုပ်ဘဲတော့ငါဘယ်မှသွားလို့ဖြစ်ဘူးလေ။ကုသတော့လုပ်ကိုလုပ်မှဖြစ်မယ်ဆိုတဲ့ဒီစိမ်းတော့လေကုသမလုပ်ဘဲကိုမနေနိုင်တော့စိတ်ဝင်စားသွားပါလိမ့်မယ်။ကုသကဤကလောက်မှာပါရဲ့။ကိုယ်တော်လုံးမယ်ဆိုတော့ကုံကြမ်းကလိုတယ်ဗျကုံကြမ်းကဖြစ်လဲဆိုတော့စိတ်ကောင်းနေညာတယ်ဗျကိုယ်တော်ကိုမြန်မာလိုကောင်းမှုလို့ခေါ်တာဟုတ်ဗျကိုယ်တော်ဆိုတာမြန်မာစကားအစ်စ်မဟုတ်ဘူးပါဠိရလာတာကုတလဆိုတဲ့ပါဠိစကားကိုလာကိုအတကလေးလုံးလုံးကြီးတဲ့တစ်ချောင်းနဲ့တည့်ပြီးတော့ကုတော်လို့ခေါ်တာတော့ပါမြတ်ဘာလို့ရှင်ကြီးကတော့စိတ်တွေကောင်းနေမှရတဲ့ကြောင့်ကောင်းဖို့လို့ခေါ်ပါတယ်။အဲတော့စိတ်ကောင်းဖို့ကလိုအပ်တဲ့ကြောင့်ကုသိုလ်လုပ်ဖို့စိတ်ကောင်းကုန်ကြံလိုအပ်တယ်ရအောင်ယူပါမယ်။ပြီးတော့ညာလိုတယ်ဗျာ။အရာရာထုတ်ဖောက်နေတဲ့ညာပေါ့။ဟဲ့ပိုက်ဆံနေ့တည်းမှာကုသိုလ်ရနိုင်တယ်ဟဲ့။နေ့မှရှာတာကုသိုလ်လုပ်ရင်လို့ဟဲ့။ဟဲ့ခမဲနေ့မှရှာတာကုသိုလ်လုပ်ရင်လို့စားတာဟဲ့။
နေတဲ့မှာကုသိုလ်ရမှာပါလေဟဲ့ဓာတ်တို့ဒီဖြတ်ကနေဖြတ်ကနေဖြတ်ကနေတည်ဖို့ပါညာလို့တယ်ဗျာညာတုံးတယ်ကုသိုလ်ဟာအရာနေနေတဲ့အချက်နေနေတဲ့အချက်ဗျာတော့စိတ်ကောင်းလဲလို့တယ်ညာလဲလို့တယ်စိတ်ကောင်းနဲ့ညာရဖို့ရဧကဖရာတွေ့ပါလေစိတ်ကောင်းညာရခြင်းဖရာနဲ့တွေ့ပါလေဖရာနဲ့တွေ့အောင်လုပ်ပါဘုရားနဲ့တွေ့ရင်စိတ်ကောင်းညာရပါလိမ့်မယ်။ဟုတ်တယ်ဘုရားရှင်စိတ်နဲ့တွေ့အောင်ကိုယ်က။ဆောင်ရွက်ပေးမယ်ဆိုရင်တရားတရားစစ်စစ်တွေပေါ်ပါလိမ့်ရ။တရားတရားစိတ်ကိုကောင်းအောင်လုပ်ပေးပါလိမ့်ရ။ဉာဏ်နဲ့ဘုရားရှင်ရဲ့ဉာဏ်တက်တွေကူးယူလို့ရပါလိမ့်ရ။ဉာဏ်တော်အနန္တပိုင်ရှင်ဘုရားထံကဉာဏ်တက်တွေကူးယူလို့ရတယ်။နောက်ပြီးတော့စိတ်ငြိမ်လာလို့ရှိရင်ညာဖွဲ့လို့ရနိုင်တဲ့အတွက်အဲ့ဒီနေနေလဲညာဖွဲ့လို့ရပါလေ။စိတ်ကောင်းတဲ့ညာပေါ်လာရင်ကုသိုလ်ကမချတော့ပါဘူးရ။ကုသိုလ်ရခွက်လာပွင့်တော့ပါရဲ့။ဒါကြောင့်စိတ်ကောင်းတဲ့ညာရဖို့ရဧကဖရာတွေ့ပါလေ။ဖရာနဲ့တွေ့ရမှာ။ရုပ်ပိုင်းဆိုင်တို့နဲ့တွေ့ရုံနဲ့မပြီးဘူးဗျ။ဖရာနဲ့ကိုတွေ့ရပါလေ။အရှင်ဘုရားပြီလိုလိုအိမ်ထဲမှာကရုပ်ပါရှင်တို့ပဲပင့်ထားတာဘုရားဘုရားမရှိဘူးအဲ့ရထားရုပ်ပါရှင်တို့ပဲတွေ့လို့ရမှာပေါ့ဓမ္မတရဏံကိစ္ဆာမိမှာပါတဲ့ဓမ္မကသာသနာကိုပြတာဗျာသာသနာရှိတဲ့တိုင်းပြည်တွေမှာယရဏသုံးပါးအခြေမရွတ်တွင်နိုင်တယ်ဗျာဓမ္မကသာသနာကိုပြတာဗျာအဲ့ဒီဓမ္မထက်မှာပါတဲ့နိစ္စနဲ့ဗုဒ္ဓမြတ်စွာဘုရားဉာဏ်နဲ့ဖော်လို့ရတယ်ဗျာဉာဏ်နဲ့ဖော်ယူလို့ရတယ်ဗုဒ္ဓကိုဘောင်းဖော်ယူပါဓမ္မနဲ့ဖော်ယူပါတတိနဲ့ဖော်သရာနဲ့လက်ခံသမာဓိနဲ့စွတ်စိုက်ပညာနဲ့ဂုံတွင်းရသလိုပြောရင်ပညာနဲ့အတိုက်ခုံသွင်းတို့ဧတဲ့ဘုရားကြွလာပြီတို့ဧတဲ့ဘုရားကြွလာပြီလို့မြင်ရသည်ဒီညာနဲ့ဖန်ပြီးอยู่ပါဟုတ်တယ်ကိုကဗုဒ္ဓဘာသာပဲစစ်စစ်ပြစစ်စစ်ဆိုဘုရားစစ်စစ်တော့ပေါ်အောင်ပေါ်ရမှာပဲဖြစ်မယ်ဗျဒီနေ့လာလဲဒီအယုတ်ဒီနေ့လာလဲဒီအယုတ်နေမဖြစ်ဘူးဗျအစ်စ်တီအောင်ကိုကထုတ်ပေါက်ပြီးတော့ဉာဏ်နဲ့ပြောင်းခြင်းတည်းတည်းကျိုးစားပေးရပါဗျ။ဘုရားရှိခိုးနဲ့တွေ့အောင်လုပ်ပေးရပါဗျ။ဘုရားရှိခိုးနဲ့မတွေ့ကြီးကတော့လဲအယုတ်ရုပ်ပဲဆင်းလို့တော့ပဲကတ်ဆွမ်းကတ်တော့လဲအယုတ်ကတ်လို့ပဲကတ်ရှိခိုးတော့လဲအယုတ်လုံးတွေပဲအာယုံယူဆိုဖြစ်ဘူးလား။ကုသိုလ်မရဘူးတော့မဟုတ်ဘူး။ကုသိုလ်အရာနဲ့တာပေါ့။အာနိသင်တိမကြီးတာပေါ့။အဲဘုရားရှိခိုးနဲ့တွေ့အောင်ဉာဏ်တတိနဲ့ပေါ့။သရဏေလက်ခံသမာဓိနဲ့စုဆိုင်ပညာနဲ့အသက်ကုန်သွင်းအဲ့ဒီဘုရားကြွလာပါပြီလို့ညာနဲ့ပြောဖန်ပြီးပါတရမရတော့နှစ်ရပေါ့တပတ်မရတော့နှစ်ပတ်ပေါ့တလမရတော့နှစ်လပေါ့ဘာလဲမရမရှိဖို့ ਆ ဘုရားစစ်စစ်ပေါ်စီစီဖို့ ਆ တရားစိတ်ကောင်းတဲ့ညာရဖို့ရဧကဘုရားတွေ့ပါလေဘုရားအစီတွေ့အောင်လုပ်ပေးပါမိမိဒီဗုဒ္ဓဘာသာဝင်စစ်စစ်တယောက်ဖြစ်နေပါရဲ့ဘုရားအစီကိုပဲကိုးကွယ်ရပါတယ်ဟုတ်တယ်ကိုယ်မှာပင်ထားတဲ့ရုပ်ပွဲဆင်းသူကလူတွေထူထားတာလေဗျာလူကဘုရားပုံတူအောင်မှမထူနိုင်ပဲနဲ့ဘုရားပုံတူအောင်ထူနိုင်တဲ့လူလောကထဲတယောက်မှမရှိပါဘူးဗျာဤကဘာမြေကြီးပေါ်မှာဘုရားပုံတူအောင်ထူလုပ်ပေးနိုင်တယ်လို့တကယ်ကိုတယောက်မှမရှိတာပါဗျာပုံပေါ်ရုံလေးပုံစံပေါ်ရုံလေးသာအတိပေးရုံလေးသာထူပေးတာဗျာအတိပေးဆိုတာကဤမြမမြေပေါ်မှာနော်သာသနာရှိတယ်နော်သာသနာရှိတဲ့တွေရနာမြတ်သုံးပါအရှင်မွေးတွေ့နိုင်တယ်နော်ကျွန်တော်တို့ကတော့ပုံပေါ်ရုံလေးသာထူပေးနိုင်တယ်နော်ဘုရားရှိစီပေါ်တော့ကိုယ်ပဲတဲ့သူတော်ကောင်းရဲ့အစံတတ္တိနဲ့ပေါ်ပေါ်ပြီးကိုယ်ပဲပါတော့ဘ
ဘုရားတကယ်တွေ့နိုင်တယ်နော်သာသနာရှိတယ်နော်ဆိုလို့အတိပေးတာပါဗျာဟောကဘုရားရှိမှတိရအတိပေးရင်လည်းသာထူပေးတာပါဗျာလူမပြောနဲ့လက်ပြမှာတောင်ဘုရားပုံတူအောင်တော့မဖန်ဆင်းနိုင်ဘူးဆိုပါလေဗျာလုံးလုံးတူအောင်တော့လက်ပြမှာလည်းမဖန်ဆင်းနိုင်ပါဘူးလေဗျာပုံပေါ်ရင်လည်းသာဖန်ဆင်းပေးနိုင်ကြတာပါဗျာပုံပေါ်အောင်ဆိုတာအတိပေးရင်လည်းပါသူတို့ကလုံးလုံးတူအောင်ဘယ်တော့မှမလုံးနိုင်ပါဘူးတဲ့ဟုတ်တာပါဘုံတော်ကတော့ပါဏီတော်အနန္တကြောင့်ရဟန္တာရုပ်ပန်းရှင်တို့ဘယ်သူကတူအောင်ထုံးနိုင်ပါလဲဗျာရုပ်ပန်းရှင်တို့ကဘုံတော်ကတော့ပါဏီတော်ကြောင့်ရတာမှမဟုတ်ပဲဗျာလူထုတာဗျာဘုရားရှင်ရဲ့ရုပ်ဆက်တော်ကလူထုလို့ပေါ်လာတဲ့ပုံမဟုတ်ဘူးဗျာဘုံတော်ကတော့ပါဏီတော်အနန္တကြောင့်ရတာလားဘယ်သူမှလုံးလုံးတူအောင်လုံးလုံးမရနိုင်ပါဘူးတယောအတူလားဇေယရဲ့ခမကိုအတူလားဗတ္တမတူအောင်လို့လို့မရနိုင်တဲ့အတူလားအဲ့ဒါကိုကိုယ်ကအစွမ်းပုံညာနဲ့ပေါ်ပေါ်ပြီးတော့ဉာဏ်တွေပါအာယုံယူထားအောင်ကျိုးစားပေးရမယ်ဗျာဆရာစိတ်ကောင်းနဲ့ဉာဏ်ရဖို့ရဧကဖရာတွေ့ပါလေဖရာနဲ့တွေ့အောင်လုပ်ပေးပါဖရာနဲ့တွေ့အောင်လုပ်ပြီးတော့ဘုရားနဲ့သာတွေ့ရပါကဒါနသရဏသီလမေတ္တာမမြဲရာရှုဣမခုကောင်းမှုဧကာပြုပါလေကုသိုလ်ရဲ့အလုံးကိုတွေ့ရပေါင်းတော့ငါကုထဲမှာအလုံးအကျုံးဝင်ကြပါလေရငါကုဆိုတာကဒါနသီလပါဝနာလိုအများလှုပ်ကြိုးနေတဲ့၃ပါးပါအဲ့ဒီ၃ပါးပါသီလတည်းမှာကသရဏဂုံကဆောစောကရောထည်ထားတာဗျာသီလတည်းမှာသရဏဂုံရောထည်ထားတာအဲ့ဒီသီလတွေကသရဏဂုံတတ်တခွဲထုတ်လိုက်ဟုတ်တယ်ဘုရားဘာသာဝင်ရအသက်သေးကြောကိုမြတ်သရဏဂုံဆိုတာပါပြောမှာခုနဒါနလုပ်ရင်သိက္ခာလုံးကလမ်းကြောင်းခင်ပြီးလုပ်ရတယ်ဆိုတဲ့ဒါနအဲ့ဒီဒါနပါထည့်လိုက်ဒါနရဲ့သရဏဂုံရဲ့သီလရဲ့ဘာဝနာကျတော့နှစ်ချမ်းခွဲလိုက်စိတ်ငြိမ်အောင်လုပ်တဲ့သမာဓိရဲ့ခန္ဓာရှိဉာဏ်နဲ့ကြည့်ရှုသုံးသပ်ဆုံးဖြတ်နိုင်တဲ့ဝိပဿနာရဲ့တောင်းလိုက်တော့မာမျိုးပါဗျသမာဓိကိုလည်းပို့ပြီးတော့အစွမ်းထက်မြတ်တဲ့မေတ္တာသမာဓိလေးကိုတတ်တတ်ခွဲထုတ်လိုက်ထားပါဗျသမာဓိပြောရင်မေတ္တာပြောရင်ဒီပြသမာဓိတွေပါအကုန်လုံးအကျုံးဝင်သွားပါလိမ့်ဗျမမြဲတဲ့ရှုစရာလည်းမမြဲတဲ့အိဋ္ဌာဝမြအောင်ရှုနိုင်ရင်ဆင်းရဲတဲ့ဒုက္ခလည်းမြအောင်ရှုနိုင်ပါလေအစုံမရတဲ့အတ္တလည်းမြအောင်ရှုနိုင်ပါလေမမြဲတာလေးတစ်ချက်ကောင်းကောင်းပြတ်ပြတ်သားသားတိဖို့ကအရေးကြီးတဲ့ရောက်မမြဲတာလေးကိုအရေးကြီးပါလို့ပြောထားပါရဲ့ဒါနသရဏသီလမေတ္တာမမြဲတာရှုဣမကုကောင်းမှုဧကံပြုပါလေကုသိုလ်ကကုလပါဒီအပေါင်းနဲ့တော့ကုသိုလ်ပါခုအဲ့ဒီကုသိုလ်ကိုဘုရားရှင်မစလုပ်ပါပရမဌာနလုပ်မယ်ရဌာနလုပ်တော့လဲရှိကဌာနမလုပ်ခင်ဒီလားသောက်တိထားတာတော့သမာဓိလေးတွေပိတ္တာလေးတွေပို့ပေးတာတော့ကြွတင်ပြီးတော့ဘုရားအာရုံပြုနေတာတော့စားတဲ့သမာဓိရဲ့လက်ကလေးတွေခန္ဓာညာစိတ်ကြည့်ပြီးတော့ဝိပဿနာတိလေးတွေပေါ်လာတော့သိက္ခာသုံးပါးလမ်းကြောင်းခင်မှသာဌာနကပဲပေါ်နေပါဘူးတန်ရကြီးဥဒ္ဓကိုကျေညွပြုတာဘောဗျာဒါကြောင့်ဖေရရေကပ်မယ်ဆိုလို့လဲဌာနစစ်စစ်လောက်တော့သိက္ခာသုံးပါးလမ်းကြောင်းပေါ်မှာလောက်ရပါဘူးဒါကြောင့်ဌာနအရင်လောက်ပါဖေရညာတဲ့ပေါ်လာပြီဆိုရင်ခါညာတော့လောက်ပါဖေရရှိရဲ့ပင်ကိုရုပ်အရှင်ဆိုတာကလူမပြောနဲ့နတ်ဘာတော်ရှင်လို့မရအောင်အသက်ပဲဆုံးအလှပါဆုံးအချောမောဆုံးဆိုပါလားဗျာကျောအရှင်လက်ပါရတဲ့အချက်မှာကိလေသာအပူငွေးကြီးလုံးဝဝါဒနာနဲ့တကွကင်းပြီးတော့စင်းတယ်အောင်ဖယ်ရှားထားတာလေဒီကြောင့်သတ္တဝါအလုံးတော်အပေါ်မှာဆင်းရဲကင်းစီလို့တဲ့မဟာကရုဏာခြံသာစေခြင်းတဲ့မေတ္တာအေးတတိပြထာတာလည်းတရားကြောင့်အလုံးအေးချမ်းတယ်တင့်တယ်
ูโนมาว่าในบุอยาชาจิงาอยาเวชจันนี่ลูกเมื่อไปเป็นผู้นิจาผู้ลงมาว่าในบุเลยอิจฉาลาจิลาเฮอิจฉาลาจิลาเฮเราทุศาสนาที่เข้ามาในโลกมันมีบุบาลาทุศาสนาจิลาผู้ลงมาว่าในเราทุศาสนาเดียร์အဲ့ဒါကိုကညာနဲ့မပေါ်ကွာစောဖို့ဖန်ပြီးပြီးတော့အာယုပြပါပါရ။အရေဆုံးဒါနာလုပ်မယ်ဗျာ။ဈေးကပ်မယ်ဗျာ။တော့တုံးဈေးကပ်မယ်ဗျာ။ဈေးစံပလင်တပလင်ခါချီချီလေးအဖုံလေးဖွင့်တော့ဓမ္မမောမပွင့်တော့ဘုံလေးဖွင့်တော့ဘုရားရှင်မတေးတေးချာချာလေးလေးစားစားဈေးကပ်ပါမယ်ဗျာ။ဆရာတော်ကြီးတပါးကပ်လို့တည်တည်ချာချာကပ်ပါလေဗျာအနာပါလေဘုရားဗျာတဲ့မှာရေချဲပြီးဖုံးပေးဖို့အတွက်ခွက်သတ်သားရဲ့ရှိကျော်ပြီးတော့ဘုရားဗျာတဲ့မှာချာလာပါလေဗျာသူကဘုရားလိုကပ်ချာဖို့ပြတော့အယုံလိုကပ်ချာဖို့တော်ဘူးလေပရိသေကရေခွက်တဲ့အထက်ဖုံးပင်းတာကိုဆိုပြီးတော့ခွက်ပါချာလာတယ်ဗျာဟုတ်တယ်ဗျာဘုရားဆိုတော့ပရိညင်ပေါ်တော်လို့ပဲဖြစ်မလဲဗျာတော်ရင်တော့ရတော့ရတာပေါ်ထားရင်လည်းတစ္ဆာသမားကြီးကြီးတဲ့ပုဂ္ဂိုလ်ကြီးပြည့်မော့တော့ပါဘူးရ။ခွက်ချက်ချဲပြဖို့ပြတာပါအသုံးဆောင်တာပါဗျ။အဲ့လိုဖရားလိုအာယုံပြုပြီးတော့ဝိပုန်နေပါဦးတဲ့အလူလုံးတန်းအလူလုံးတန်းဘူးတဲ့သုံးခုတဲ့တတိပညာဝိဆောင်ပါနေ့တိခါသုံးပါလမ်းကြောင်းခင်ပါသုံးဝိပုန်နေပါဦးတဲ့ပါဖရားကြီးကတားပါစား။ဒီတက်ကလေးကူးယူလို့ရှိရင်ကိုယ့်ရဲ့ကမိသားစုချင်းရလဲတတိယလာရမယ်တော့ဟဲ့သာသမီကြည့်တာလဲအလူပွဲမဟုတ်ဘူးလားဟဲ့သာသမီရေတိုက်တာကဒါမှဖြစ်အောင်မတိုက်နိုင်ဘူးလားဟဲ့ဇာမလေးတွေလာပါပဲတက်ချေကူးလာရပါရဲ့ဘုဒ္ဓဘာသာရဲ့အရှင်ကြီးအလုပ်တရားဒါနဲသွားတော့မယ်တော့ပတိနာမြတ်ကံတာလို့ရှိရင်တော့ဒါကြောင့်ဖရာဝေကြီးကပ်ပါတယ်ဖရာလိုပဲအာယုပြုပြီးတော့ကပ်ပါတယ်ဗျာကထာကတတိနေဖောသရနေလက်ကသမာဓိနေစုဆိုင်ပညာနဲ့အသက်ကုန်တွင်ပြီးသွားမှကပ်ပါတယ်ဗျာဆယ်မိနစ်လောက်ရောက်တော့ဖရာရှင်ရေပုံးပေးသုံးဆောင်လို့ပြီးပါပြီညာနဲ့အာယုပြုလိုက်တာအဲဒီမြေကြီးနဲ့အနာကကြီးတော့ရေတပေါက်မှမရောပါဘူးရ။ပရိသေကနေပြောရင်တော့ဒီကတပွားဘုရားကဒီလုံးဝမဖုံးပေးပါလား။ဒီတည်းကြီးကြံနေတယ်။ဒါပရိသေက။ဘုရားကြီးကတော့လူကြီးစကားလူကြီးစိတ်နဲ့ကထား။ခြေဖွဲဝင်တဲ့တတိခြေဖွဲဝင်တဲ့သမာဓိခြေဖွဲဝင်တဲ့ပညာနဲ့ကထား။ဒါကြောင့်ဆက်ပြီးတော့ဆိုဘုရားရင်ရေတုံးဖုံးပေးသုံးဆောင်လို့ပြီးပါပြီ။အဲ့လိုအာရုံပြုလိုက်တာနဲ့ဘုရားကိုရကခြင်းဉာဏ်နဲ့သိရှိကုသရတော့ပါရဲ့အဟောကြနော်ကုညာကုညာဘုရားရှိခိုးတဲ့ကုထားလိုက်ရတဲ့ဉာဏ်တဉ္စဆောင်အားကြောင့်ဘုရားကိုဉာဏ်နဲ့အာရုံပြုနိုင်တဲ့ဆောင်အားကြောင့်ဇာတသစ်သစ်ပြပြဝဝရတော့ရဲ့ပြီးတော့လည်းကတ်လိုက်တဲ့ကြီးကဆေးဖွဲဝင်တဲ့ကြီးဖြစ်သွားတော့ဗျာကိုယ်ကကြလည်းကြည်ုံလေပွေးစက်တရားဒီမလားတတိနေဖို့သရမေလက္ခာသမာဓိနေဆုဆိုင်ဒီကနေ့အသက်ကုန်သွင်းဒီခါမှာရှင်းပွဲဝင်တဲ့စိတ်နဲ့ကတ်တော်ရေးဒီအကုန်ရှင်းပွဲဝင်ပစ္စည်းတွေဖြစ်သွားတယ်ဗျာတော်ပြရမှာဆုံးပြရမှာမပြောစရာရည်တွေဖြစ်သွားပါလေဗျာအာနိသင်တိကြီးတဲ့ရည်တွေဖြစ်သွားတယ်ဗျာဒီခါသမာဓိကြီးပါတဲ့ဆရာတော်တန်ခါးတော်ပြပေးတဲ့ပရိယေများလိုပဲအာရိတ္တသိချပါတယ်ဗျာ။ဒါကြောင့်အဲ့ဒီကြီးကစွန်ပြရမယ်ရေမဟုတ်ဘူးဗျာ။ကောင်းယူပြီးကိုယ်ကတောက်တုံးရပါရဲ့။ဆေးဖြစ်သွားရည်ရ။တောက်တုံးမယ်ဆိုတော့တခုတော့လုပ်ပေးရပါတယ်။ဝေယဝိဇ္ဇာတခုခုဗုဒ္ဓဝေယဝိဇ္ဇာတခုခုလုပ်ပေးရပါတယ်။ပန်းအောင်ရှိပန်းအောင်ဆောင်တာမျိုးတော့ဘုရားကြောင်းဆောင်မှာဖုံးလေးတွေပေးကြတာရှိရင်သင်ကြတဲ့အဝဂရဏိပတ္တသံဆင်ပေးလာတော့အဲ့လိုဝေယဝိသလေးတစ်ခုကိုလုပ်ပြီးတော့မှရေကိုကောက်ပြီးတောက်တော့ပါဗျာရှင်းပြဝင်တယ်ရှင်းပါဗျာ
จิตเนี่ยค้าอยู่ไปตอดแต่เย็นนี่อานิเตยังไม่ดูว่าอูเปียพระญาติต้องส่งผ่องไปซะได้เย็นโลกว่าอายุอยู่ซะบาเลยเปียแต่เอากุตโตแลอภิญาณอยู่ได้เนี่ยก็ได้เย็นก็เลยเสพไว้ปิสิภิญาณสังสารได้เนี่ยကိုယ်လည်းအာရပါရတောက်လို့ရတယ်ဒီမှာပါနေကြောက်ကြတဲ့ပုဂ္ဂိုလ်ကြီးအဲ့လိုကုသိုလ်အယူရတယ်ဗျအာရယူတယ်ဗျပြီးတော့အာယုံတဲ့တော့ခက်ပဲပေါ်စီကနေတဲ့နေလေနေဆုံးကတဲ့အချိန်နဲ့နေဆုံးကနေတဲ့ဆုံးကတဲ့အပိုင်းကြတော့လေဘုရားကတ္တလို့ပဲကတ်တာဗျအာယုကတ္တလို့မကတ်တော့ဘူးဗျတချို့ကဖះနေမတွေ့သေးတော့အယုတ်ကတ်လို့ကပ်ပါလေရ။အဖေသဘောကတိတိချက်ပါဆောင်းနေတဲ့နဲ့တဲ့။အဲလိုလေးနှစ်မျိုးသုံးမျိုးရှိတယ်ဆိုနှစ်မျိုးသုံးမျိုးတစ်စုံစီတစ်စုံစီနဲ့နဲ့လေးတွေတဲ့။တတိလေးတွေတစ်ပိုင်းတစ်ဖက်စီတဲ့။ပုံလေးတွေရှိလည်းတစ်ပိုင်းတစ်ဖက်လောက်စီတဲ့။ဖះရရှိမှတန်ပြီးကတ်ထားလေပါလေရ။ဓမ္မတုဒ္ဒရှိတဲ့လူတရားယောကမြတ်သားတော်မိမပေါ်ရအဲ့ဒါဘုရားဆွမ်းတော်ကတ်တာပါလားခင်ဗျာဟုတ်ပါတယ်ဟုတ်ပါတယ်ဘုရားဆွမ်းတော်ကတ်တာပါလဲလာကြည့်လားခင်ဗျာလောကလေးမြတ်ဘုရားရှင်မြတ်တာတော်မှာပါတယ်လားနေတိုင်းအလောက်ပဲကတ်ပါတယ်တစ်ခါမှကောင်းအောင်မပုံပေးပါဘူးဆွတ်ပြရတာကြီးပါအများကြီးကတ်ဖို့ပါထူပါလေပုံပေးမှမမဟုတ်ပဲနဲ့ဆွတ်ပြရပါပဲဆွပြရတာချင်းအတူတူဆိုတော့နည်းနည်းကပ်ပြီးနည်းနည်းဆွပြပြီးရောပေါ့တော့သူပြီးရောမလို့ဆွကတ်ကြလေသူကတ်တာပြီးရောမလို့ကတ်တာဗျာပြီးဆုံးတာမပါဘူးဗျာကုသရဲ့သဘောကပြီးဆုံးတဲ့ကိုပါရမယ်ခုနစရိတဗံဗြဟ္မစရိယပြီးတိုင်းပြီးဆုံးပါစေတော့ပြီးစလေတော့ဘာမှမလုပ်လိုက်ပါနဲ့အဲအောင်သူကတော့ဘုရားကြည့်အောင်လေစိတ်ကရောက်မယူတတ်သေးတော့အယုတ်လောက်နေပြီးနေပါပေါ့ဗျာဘုရားကြည့်အာရုံပြုလိုက်တဲ့ပုဂ္ဂိုလ်ကြတော့ဘုရားကတ်လို့ကပ်ပါပြီဗျဆောကိုတပိတ်ချဲချဲသမဘုပ္ပကံဗျာချဲချဲအဲသုံးမျိုးလောက်ရှိတဲ့မျိုးတစ်ခွက်စီသတ္တရရဲ့ချဲပန္တမစုပေါင်းချဲတစ်ခွက်စီတစ်ခွက်စီသတ္တရရဲ့ချဲစွာလေးပါချဲပင်လက်တော်ဝပါချဲပင်စစ်စစ်ချဲရလေးတော်ဆုံးရည်လေးပါရပြီးတော့ထဲပင်ဘုရားကိုဘုရားကတာဆရောသမတော်တပါးပါကတ်သူတည်တည်ချာချာကပ်ပါလေဗျာဘုရားပြောတဲ့ဘုသုံးချက်တိုင်းတည်ချာကပ်ပါလေဗျာလူကနိုင်ဝဲလောက်အနာမထိုင်ပြီးတော့စောင့်နိုင်ရလေထိုင်စောင့်ပေါ့ဗျာဘုရားအယုံပြုရနဲ့အဲ့တော့အချိန်မပေးနိုင်ဘူးဆိုတဲ့သာသနာဦးဆောင်လေးပေါ့ဗျာအလုံးပဲကြီးမဟုတ်ပါဘူးဘုရားရှင်လက်တော်နဲ့မပြီးတော့ဖုံးပေးနေလောက်သံဃာဥဆောင်လေးဖုံးပို့အဖုံးမပါလဲရေကောင်းတော့ဘုရားတို့တွေအဒီကောင်းရင်ရှုပ်တယ်ဗျရှုပ်တတ်တယ်ဗျအဲတော့ဖုံးလေးနဲ့ကတ်နိုင်ရောတော့ကြာတော့ဘုရားရှင်ဆုံးဖုံးပေးတော့ပြီးပါပြီပြီးပါပြီညာနေပြီးလိုက်တာပဂတိမြတ်ရှင်ကြီးကတ်ကြည့်စမှာဆွတ်တလုံးမှမရောပါဘူးရန်လည်းမရောပါဘူးခုနပြောတဲ့ကလေးစကားတွေပြောရင်ဆွတ်တော့ကလည်းရကွာဖះကဘာမှလည်းမဖုံးပေးပါလားဒီတိုင်းကြံနေပါလားဒါကလေးစကားမိမိကတော့လူကြီးစိတ်နဲ့ကတ်တာတကယ်တက်တော်တင်စားပြည့်စွာဘုရားညာနဲ့ရအောင်ကတ်တာဒါကြောင့်ဖုံးပေးပြီးပြီလို့ရဲ့အာရုံပြလိုက်ပါလားဖုံးပေးပြီးပြီလို့အာရုံပြလိုက်တော့ဘုရားကိုဆွမ်းလို့ရတဲ့ဌာနကောင်းမှုလေအပိအဝါရသွားပါပြီဗျာကလည်းတဲဆွမ်းခဲ့ပဲပေါ်ရှင်အားလုံးလည်းဈေးဘဝံပစ္စည်းတွေဖြစ်သွားပါပြီဗျာအာနိသင်ကြီးတဲ့ခြေတွေဖြစ်သွားပါပြီဗျာအဲ့ဒါကောင်းယူပြီးတော့ကိုယ်ဆက်တော်လို့ရပါတယ်ဗျာတချို့လောကနဲ့ပြောတဲ့စကားလေးရှိတယ်နော်ဟဲ့ဘုရားဆွမ်းတော်ပစားပါဘူးဒုက္ခရောက်တတ်တယ်အပိုက်တည်းလောကနဲ့ပြောလိုက်တာရယ်။ရချရတဲ့ပုဂ္ဂိုလ်ကတော်တွေ့တော်ပြည့်ပြည့်ရောက်မှာပေါ့။ဘုရားရှင်ပုံပေးတာနဲ့ဆွမ်းနေရအစိတ်ဖြစ်ကုန်တာနဲ့တူရဲ့တော်တွေ့တော်တွေ့ပေါ့။တော်ချဘူးနာဝရှိတယ်ထင်တယ်ဗျ။သို့တော်လည်းအရင်အမြင့်ကဘယ်လိုဆိုတော့တိပုံမပေါ်ပါဘူးဗျာ။ဘုရားရှင်လက်ချက်တော်က
ปรินิพพานสังฆานิมาสงฆ์ดาสุเรชีปะเตตะจองตะกาบาเปญาพระผู้ชื่อตังฆารีเองก็สรรสาเป็นดาเลยเปียพระရှင်ได้เล็กขันไล่ปาเลยตัวพระရှင်จำมาเยด้วยเสร็จแล้วทุกขระปัตตวะสุเรอรุณเต็มไปเลยจำมาเยด้วยแค่เบาๆจะญุกบาทุสีมันทาบาเลยเปียอารมณ์สีมันปิ๊ดแล้วพระผู้ชื่อตังฆารีเองเป็นพระจั่วล่ะเออเอาดอกพระရှင်อ่ะส่งดาอนาขอพี่แล้วสนะหริตุกระมัตตวะเขมเปโพเจงมาพระองค์ก็ไปกัดสังฆารีมกัดเนี่ยจะได้เขมเปโพเจงนั้นก็กัดพระศิษย์ศีลมาได้ไปลงไปแล้วพร้อมไปด้วยแล้วเขมเปโพเจงอันอายีสุไปก็มาแล้วอย่าจันทร์นี่เราบ่จันทร์เราแล้วพระศิษย์ส่งท่าอัฏฐะขอส่งท่าหริมาตุกระมัตตวะเขมเปโพเจงจันทร์นี่แหละเอราริโวเยหานี่แล้วมากันนี่กว่าหลูนี่แล้วมาช่วยได้กว่าต้นตุบีเมจิเตะอกงยกไปเลยกว่าดาลิโกจาบุนาวาชื่อแท้เนี่ยอย่าเจ้าเห็นเป็นรู้สรแล้วตีบ่มาพอหูอย่าพระศีลอ่ะกูพ้องบิวิดาปัพพิโรต้นตุบีเมจิเตะยกขึ้นน่ะโนนัดอ้อสาริปานี่โลเด้อเปียอาจารย์เห็นก็ถาเปียพระญาณเอาไปส่งพุ่งไปเดี๋ยวซ้อนส่วนนั้นเดี๋ยวแล้วกุตุตาลูยะลุนาโอซาริอมัยไฉ่เลยปาดเลยเปียนะโอซาลูซาลูอสาไม่เชื่อผู้สุบาล่ะเปียอสีไอ้เนี่ยเปียเนี่ยโอซาก้องตาก้องตาลูนี่ซาลูอสิไม่เชื่อผู้เลยเปียอสาเชื่อมาไม่ถูกผู้เลยเปียพระญาณก็อสาเชื่อเลยเปียพระก็ล้วยเนี่ยที่เปลี่ยนลูปะตูซาซาอสาไม่เชื่อนานผู้เลยเปียแต่ยังรู้ประตูมาช่วยคนกับคนมาปีแบบนี้ต้นดูวิญญาณขนาดใหญ่ก็การลุยกับเรื่องสังเกตบ่อยสิมาน่าอ้วนจังมาป่าวาบุญใหญ่ตุลูกุลลุยเช็คยุทธาเรื่องสังเกตบ่อยสิสิจันทร์เนี่ยชัดสาลุยาบาลีใหญ่ทุกข์ไม่ยอมบาบุญใหญ่สิ่งเรื่องไม่ผิดบาบุญใหญ่สิเพื่อหวังบาบุญใหญ่แต่ยังอายุปีนั้นมีสิ่งกุฏิยาอภิญารันโอအာယံပြုလက်တော့ကုသိုလ်ရဟောချမ်းကြီးအပေဖြစ်တတ်ပါလေရ။ဟောပန်းကတည်းဗျာ။ဘယ်စောစော။ပန်းလျာပွေရလဲပွေလာပါလဲလာစူစူကြည့်ကြည့်လေရ။ဤပန်းဤအစင်အနာဖြင့်ဘုရားရှင်အားပူဇော်ပါဤဖရာ။အဲ့တော့အာမိတပူဇာလို့ခေါ်ပါလေ။ပစ္စည်းနဲ့ပြီးမတော်ပစ္စည်းနဲ့ပူဇော်တာပစ္စည်းအလူမအဲ့ဒီပန်းကညာဘက်ရောက်တော့ညိုသွားတယ်တချို့ပန်းကညာဘက်ရောက်ညိုသွားတယ်အနံ့လေးပြဲသွားတယ်တချို့ကျတော့နေရသုံးရလောက်နေပြီးတော့ညိုသွားတယ်အနံ့လေးပြဲသွားတယ်အနံ့ပြဲသွားတော့ညိုသွားတော့စားလို့မဖြစ်သေးဒါပန်းကတော့ပြက်ချက်ချက်စားလို့မဖြစ်ကြဘူးဘုရားလူတဲ့ပစ္စည်းဟာအမျက်ရဏဖြစ်သွားတော့လည်းပဲပါကြတော့ကိစ္စလိုမဖြစ်တော့ညာနေစားရဗျာညာနေစားဆိုတာဝိပဿနာရှုတာပြောတာဗျာသစ္စာနေကြဝိပဿနာကအဲ့ဒီပန်းကတ်တဲ့အချိန်ပေါ်တော့တာဗျာသစ္စာနေကြဝိပဿနာလေးယူတန်သွားပြီဗျာရှင်းကြည့်လိုက်တယ်ဟဲ့ဒီအမိုက်တွေဒီပန်းကြီးကတ်တုံးကပူပူလေးလာလာလေးကိုကြည့်စားပါဝါနန်းလေးပြဲကုန်ပြီအစင်းလေးညှို့ကုန်ပြီအဲ့ဒါပြောင်းလဲသွားတာပဲကိုပြောင်းလဲတော့ပါဠိလိုအနိစ္စခေါ်တာပဲကိုဗျာဝိပဿနာဆိုတာပရမတ်ဉာဏ်နဲ့လိုက်ရတယ်ပညာနဲ့မပြီးဘူးပန်းပါရှိတဲ့ယုတ်တရားဓမ္မဘုပန်းလို့ခေါ်ဆိုရတဲ့ယုတ်တရားမခိုင်မြဲလို့ပြောင်းလဲပေါက်ပြန်သွားပြီဟဲ့အနိစ္စအနိစ္စတကယ်လည်းတွေ့ကြတာနော်သာဟုတ်ဖွဲ့ဖိုက်ရဲ့အဲ့လောက်ချက်ချင်းသဘောပေါက်မှာမဟုတ်ဘူးဗျာအပိုက်ကိုကြည့်လိုက်တော့မှာဟာကတ္တမတရားပုံစံတည်းမျိုးအခုပုံစံတည်းမျိုးပြောင်းတော့ပါပေါ့လားဘာဖြစ်မှလည်းမခဲပြဲပါလားချက်ချင်းချက်ချင်းသဘောပေါက်လာတယ်လက်တွေ့ကြတဲ့ဝိပဿနာအာယုမေရတောင်းလဲဖောက်ပြန်သွားတော့တာအစိုးမေရအလိုမနဲ့အနေမပန်းမပိုင်းတဲ့အတွက်အနတ္တအနတ္တ
ဒီကတော့ဘာမှရှိတဲ့ယုတ်တရားဝအိစ္ဆာအနတ္တရှိရတဲ့ဥပဒနာပညာဖြင့်ဘုရားရှင်အားပူဇော်ပါ၏ဘုရားအဲ့ဒါကိုဓမ္မပူဇာလို့ခေါ်ပါတယ်ဗျ။ဘာတပြောတဲ့ကစောစောကဓမ္မအာမိတ္တပူဇာနဲ့ပူဇော်တယ်။ညှိုးသွားတဲ့အခါကျတော့ဓမ္မပူဇာနဲ့ပူဇော်တယ်ဒါကိုယ်နှလုံးရင်ပါဝိပဿနာပညာပေါ်ပေါ်ပြီးခါမှဓမ္မနဲ့ပူဇော်တာပါ။ဘာသာတခါတော့လူ့ဘဝတွေတော့ကြည်တယ်ပါဦး။ယူရတဲ့ပုဂ္ဂိုလ်များကတို့ပေါ်လောလို့ရ။ဒါဆိုရင်ကိုယ့်ရင်တွေကဒီတိုင်းထွက်နေတဲ့အပိုက်ကောဗုဒ္ဓဘာသာဝင်စစ်စစ်တရားအပိုက်တွေကအပိုက်ပုံတွေပတ်ကနဲ့ပတ်ကနဲ့လောလောလေးနဲ့ပြည့်တယ်လို့လား။အပိုက်ကမျက်စိအမြင်နဲ့သာမကောင်းတော့တာ။ကိုယ့်ကိုအကောင်းဆုံးကုသိုလ်ပေးမဲ့အရာတွေကပါနေတယ်လို့ထင်ပါ။အကောင်းဆုံးကုသိုလ်ကမညာဖွညာအနိကကျေးဇူးပြုမဲ့ဥပဒ္ဒတာတည်တယ်လေ။ကိုယ့်ရင်တွေကအပိုက်တွေလက်ထိတိုင်းမဲ့သာတို့အင်ပေါ်ရောက်လာတော့ပစ္စည်းတရားအကောင်းနေဟဲ့အခုတော့ကြည်စားပါဦးဒါလည်းမဖြစ်တော့လည်းမဖြစ်တော့ဘူးကြောင်းလည်းကုန်ပြီဒါအိစာပြေကိုရအပိုက်ပါရှိတဲ့ယုတ်တရားတွေအပိုက်လိုခေါ်ဆိုရတဲ့ယုတ်တရားတွေအခဲမြဲလို့ကြောင်းလည်းပေါက်ပြန်သွားပြီဟဲ့အိစာအိစာဒီကတော့အပိုက်ပါရှိတဲ့ယုတ်တရားမခဲမြဲဘူးလို့နှလုံးသွင်းစင်နေရတဲ့ဝိပဿနာအတိအကျောင်းမဲ့ပေါ်နေပါအပြန်ဆုံးရရပါလို့ဤဖေယားဘယ်တော့ပေါ့လေတော့အပိုက်သေးကိုအပိုက်ပုံးတဲ့အပိုက်ပြစ်တာဒီစားပါဦးနေပါရောကြောင်းကြီးဖြစ်နေပုံလေးဗျသတိစိတ်ပညာနဲ့ကျူလေတော့ကုသိုလ်ရခွင့်နေဒေရနေတာကုသိုလ်ရခွင့်တဲ့တုတ်တုတ်တုတ်လာတယ်ဗျအဲတော့အပိုက်ပါပါတဲ့အပိုက်ပြေသွားတာဒီအင်းနဲ့ယူထားတဲ့ပစ္စည်းတွေအပိုက်ပြေသွားတာဒီအပိုက်ကိုအပိုက်စိတ်နေတော့မဖြစ်ပါနဲ့အလဲရောင်စိတ်နေတာပြပအပိုက်ဆိုတာမောဟပြောတာပါမောဟပေါင်းတဲ့ဆွန်လိုက်တော့ဒီတော့ဘာကုသိုလ်ရနိုင်မှာဘာမှမသိတော့ဘူးလေအလဲရောင်စိတ်ကလေးနဲ့ပြစ်လိုက်တော့မှဝိပဿနာတည်လေရနိုင်မှာပြီးသွားတာဗျာအဲ့လိုအလိုလိုပဲရတဏှာကုန်ဆောင်တည်ဗျာဘုရားဝတ္တိနဲ့ပေါ်အောင်ပေါ်လာမှာဘုရားဗြဟ္မဗိသမိတရားတတိနည်းဖို့ပေါ်လာမှာတသံသရဏကိသာတိအရိယသံဃာရိညာနည်းပေါ်လာမှာတသံသရဏကိသာတိကုခန္ဓာချို့ရနာသုံးပါးသရင်သုံးနဲ့စံကြောင်းတော်ကြီးလို့ဖြစ်အောင်ရနာသုံးပါးကင်းဝဲတဲ့စီရီကြီးလို့ဖြစ်အောင်အရှင်းပြပေးလိုက်တာမိမိရဲ့အသက်ခန္ဓာကိုရနာသုံးပါးချအပ်နိုင်လိုက်တာပါဗျာရနာလူသားဖြစ်သွားတယ်ပေါ့ရနာရှိရောကျောင်းရောက်သွားတာပြီးတော့သီလဆောက်တည်ဗျာသီလကျင့်သုံးဗျာပြီးတော့မေတ္တာပို့ဗျာမေတ္တာပို့ကအတူရာပေါင်းတော့၅ခုပါပဲခန္ဓာလုံးကဆက်ရဆက်ရသမေတ္တာပို့တာပါချုံလိုက်တော့၅ခုတည်းဒီအတူနေလူတွေနေစဉ်မေတ္တာပို့နေအတူနေဝန်းကျင်မှာရှိတဲ့နတ်တင်နေတဲ့မေတ္တာပို့သုံးအုပ်ချုပ်ရေးတာဝန်ခံလူတွေနေစဉ်မေတ္တာပို့လေတလန်းနဲ့တရားခွတ်တဲ့တူနေတဲ့လူတွေနေစဉ်မေတ္တာပို့ငါသတ္တဝါအားလုံးနေတဲ့မေတ္တာဆွချုံပြီးပို့လူကြောင့်ဖြစ်တဲ့ပြဿနာသက်ရှိတဲ့ကြောင့်ဖြစ်တဲ့ပြဿနာကင်းတယ်ဗျဘေးရပြောဆိုအောင်ရှိပြောဆိုကင်းတယ်ပြီးတော့မေတ္တာများများပို့ရင်အစိတ်အချီဘူးမေးမလောက်ဖို့လက်နဲ့တည်းမချီဘူးအလိုအကူရတယ်နော်ပြောဝိပဿနာများများပွားပြည့်ရင်ဝိပဿနာများများပွားခြင်းရင်ပိတ္တများများပို့ပြီးကမှဝိပဿနာရှိ။အဲဒီရည်စတာတာဖြစ်တော့ဝိပဿနာရှိလို့လည်းတဲလွယ်တာပိတ္တပွားပြီးမှဝိပဿနာရှိရင်ဝိပဿနာရှိဖို့တကယ်မြင်လွယ်တာအဲ့လိုအချို့ကြီးဆိုမှလည်းကြီးပါလေ။ပြောလဲတတိပြအတွက်လည်းဝင်ဆုစိတ်ထားတော့ဘုရားအာယုပြုတာလို့စိတ်ကလေးငြိမ်းတယ်အာယုဒီလိုကိုဆုစိတ်ထားလို့လက်ချက်ပေးပါဗျာပြိတ္တမခန္ဓာရှိဉာဏ်နဲ့ရှိလို့သုံးသပ်ဝိပဿနာတည်ရဖို့ကိုယ်တော်အပိုက်ကြည့်ကြလေဝိပဿနာကပေါ်နေပြီလေခန္ဓာပါလဲကြည့်လို့ရတယ်စိတ်ကလေးငြိမ်းတယ်အရင်လို့ငြိမ်တော့ကကောင်းဖို့ကဆွေမွေးရစားတတိယဉာဏ်နဲ့တွဲပြီးအောက်ကိုဆုံးပြီးတော့ခြေပြားဒီဆုံးဆင်းပြီးတော့အဆက်မပြတ်ဆက်လက်ဆက်ကြည့်ပါတလုံးလုံးတရားရတလုံးလုံးတရားရတလုံးလုံးတရားရတာယုံနေတယ်ယုံတရားတွေမလှုပ်မရမနာအပြည့်တာပြောင်းလဲနေတာပါလား
ပြောင်းနေကုန်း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 သွားနေတာပါလားညနေကြည့်တဲ့လောက်မရပါလိမ့်မယ်ရပ်အောက်ကခြေပြားရောက်တော့လက်အထက်ကိုပြန်ဆန်တဲ့ဒီတက်ကတလုံးလုံးတရရတလုံးလုံးတရရနဲ့ဖြစ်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 ပြန်ပြောင်းပြောင်းနေရတယ်အဲ့ဒါလည်းမရောကြည့်လို့ရပါလိမ့်ရပ်ကုခန္ဓာတစ်ခုလုံးကလည်းကုသိုလ်ဒုံကြီးပါလားကိုရှာထားတဲ့ပစ္စည်းတွေကုသိုလ်ဒုံတွေကိုရှာထားတာပါလားသာသနာ့ရည်ရည်နဲ့ကျေးဇူးကြောင့်ရေးရေးပြောရတာလေဆရာကဒါရေစင်စင်ပဲကုသိုလ်ပဲရေးရေးလုပ်ပါလေရေးရေးသာလုပ်ကုသိုလ်ရဖို့အခွင့်အရေးမရှာဘူးကိုရှာထားတဲ့ပစ္စည်းတွေကကုသိုလ်ကုန်ကြမ်းကြီးပဲကောလို့ဆရာကုသိုလ်ကဘုရားနာဖြစ်အောင်လုပ်တဲ့သရဏဂုံသီလသမာဓိဝိပဿနာတွေပေါ်ပေါ်လိုက်တယ်ပြီးတော့ကုသိုလ်လုပ်တယ်လည်းတတိပင်လောက်ဆောင်းပါလေသိခာသုံးပါလမ်းကြောင်းခင်ပါသုံးပဲဖို့နေပါဥတေပါဘုသောချက်နိဗ္ဗာန်နဲ့ချိတ်ဆက်ပြီးလောက်တဲ့ကုသိုလ်တဲ့အဲ့ဒီကုသိုလ်ကနိဗ္ဗာန်ဒီလိုက်ပါဗျနိဗ္ဗာန်မရောက်မချင်းလဲဘဝနဲ့အကျိုးပေးပါဗျဘေးရလောက်ပေးအရောမရှိအကုန်မရှိတော့ဘူးသိခိုင်ပါသွားပြီဗျအဲဒါကုသိုလ်လို့လည်းခိုင်ပါတာပဲလို့စပ်ပါပြီးကြတာပဲလို့စပ်ပါကျုပ်ပြတော့မကုန်နိုင်တဲ့ကုသိုလ်မျိုးလုပ်ပါအဲ့အဲ့လိုကုသိုလ်လုပ်ကုသိုလ်လုပ်တော့အေယာထကုသိုလ်နဲ့စရရင်အိကိစ္ဆကများများကကုသိုလ်ပုံစံနဲ့ပါလာပါပြီ။ညာအေယာမကနေကြတော့ကုသိုလ်ဆုံးမဆုံးစစ်ပါဗျ။ဆုံးပြီလို့မပြောလုံးဆုံးပြီလို့ပေါ်လာရင်တရားကိုပူဇော်လိုက်ပါဦးဗျာ။တရားကပထမဓမ္မကဓမ္မမေဖို့နိဗ္ဗာန်တမေခံဟုဆရံပိုင်ချမြတ်တရားကိုပฏิပတ်တရားမပါဘူးတမေခံလို့ပြောလိုက်သိအောင်လုပ်တော့ပရိယဘောကျင့်ရဆင်းရောက်မှာပฏิပတ်ကိုရလောကကိုယ်တိုင်ကျင့်သုံးလိုက်တာအိယာထာရှင်ကနေအိယာဝခြင်းတည်းကုသိုလ်ရအဆုံးမရသွားတယ်အဲ့ဒါကိုပฏิပတ်တဲ့သွန်းလိုက်တော့တာဗျာဓမ္မတရဏကိစ္စမိတပိတော်တပိတော်မှာကိုယ်တိုင်မနစ်ထားပါစာတိချင်းသည့်ဖြည့်ခြင်းကြိုးစားကြတဲ့သစ္စာသုံးပါးပေါင်းတဲ့ကလုတ်တဲ့ဌာနရောဒီပင်ကုသိုလ်ရောအာလုံကိုတရားယရနာအဖြစ်အာယုံပြုပြီးကိုယ်ခွေရာဟု၍စိကပိဖေယအေးကုသိုလ်လို့ရတော့ကိုတရားကိုကိုယ်ခွေအောင်လုံစမ်းအာကိုယ်အောင်လုံစမ်းနမောဓမ္မသတပိတော်တပိတော်မှာကိုယ်တိုင်စိတ်ပါဝင်စားစွာဖြစ်ခြင်းကြိုးစားကြတဲ့ကောင်းမှုတရားယရနာကိုမြတ်မြတ်နုံနုံရှိခိုးပါ၏ဖေယ။အေးကုသိုလ်လို့ရင်တော့ကိုတရားမျိုးကိုပြန်ရှိခိုးနိုင်လို့စားပါ။အဲ့ဒါတရားပူဇော်တယ်ခေါ်တာဗျာ။ကုသိုလ်ငါးပါးစုံလင်များတရားဖြင့်သာပူဇော်လေ။ကုသိုလ်ငါးပါးစုံလင်များဖေယကိုလည်းပူဇော်လေ။တရားသာကဘုရားလည်းပူဇော်ပါဘုဆိုတာဣမဖြင့်ဣမယပရိပတ္တိယဓမ္မပူဇေမိဗုဒ္ဓပူဇေမိဆိုတာမျိုးလို့ပေါ့ဗျာဣမယဓမ္မလို့ဓမ္မပရိပတ္တိယဗုဒ္ဓပူဇေမိနိဗ္ဗာန်နဲ့ချိန်ဆမိလို့အောင်လုပ်ထားတဲ့ကုသိုလ်ဖြင့်ဘုရားကိုပူဇော်ပါ၏ဘုရားပထမကတရားတတ်ကိုပူဇော်လိုက်တယ်ကိုလုပ်တဲ့ကုသိုလ်ကိုတရားဖြစ်အောင်လုပ်လိုက်တယ်တိခါသုံးပါပေါင်းတဲ့သွန်းလိုက်တယ်ဒါတရားသက်သက်ပူဇော်တယ်အဲ့ဒီတရားဖြင့်ဘုရားကိုပြန်ပူဇော်တယ်ပြီးတော့မှဆုတောင်းပြီးမှမြတ်စွာဘုရားအမြဝေ၍ဣဋ္ဌစေအလုံးပြီးတော့မှဆုတောင်းနိဗ္ဗာန်တိဆုတောင်းအမြဝေပြီးတော့ဖြစ်ပါတော့ဆောင်းဝင်စားတယ်လို့ပဲနော်စက်တည်းရှိလိုက်တာကိုယ်အတက်ကိုကြည့်လိုက်တယ်အင်းဒီဘုရားနေဖို့တည်းရဲ့ရောပြန်ပြီးဟဲ့နေပြန်ပြီးဟဲ့ဟောပဲသွားဖို့တည်းရဲ့ဤပြန်ပြီးဟဲ့ဒီဘုရားတည်းရဲ့ဤပြန်ပြီးဟဲ့ဘာကြောက်ဖို့လို့တည်းလို့လေဟဲ့ဒီမဲ့ကြည့်လေကုသိုလ်တွေဒုက္ခကိုလျှော့ပေးမယ်အပူတွေကိုလျှော့ပေးမယ်ရေရေချမ်းသာဖို့ရအောင်တိုးအောင်လုပ်ပေးမယ်စောရရအများကြီးဟဲ့အတက်စီရအမတန်ကောင်းတဲ့ကုသိုလ်တွေတိုးလာတာပါအိပ်ပါလေရအဲ့ဒီကုသိုလ်ကခိုင်ပါတဲ့ကုသိုလ်ဖြစ်သွားရဲ့ရ။တောင်းတပြန်စစ်လည်းဒီကုသိုလ်ကိုပြန်တွေ့မယ်ရ
นาะตละเราเปลี่ยนเสียแล้วเปลี่ยนด้วยแม่เนี่ยปกงน้องกูดีกว่าเราไปช่วยไปปกงน้องเลยไอ้ห่ากองสงกูตัวยาดีที่จุ๊ซาจายงบ่เปียตาลีตะคาวไลสู่จาเปพุทธะสาธนาเยรณาจักกาลทีตะปกลาเนี่ยกิจขันธ์ลุอุสามีอาสาปุตโตภิไณภิเนเนี่ยนี้จะไม่เสียกุตโตเวยยะยะลุปปาลิเนเสนเซนด้วยกุตโตเวยเยเยลุกปาลิเอยาทาลากุตุตาปุจวาสาลาวเลสิกาวเนญันยาพุยันเอกาพยาตุยวาลิพยาเนตาตุยาภาคะทานะตระนะตีละมิตตามะเมราชุอีงาคุก้าวโมเอกันจุบาลีสติปัญญาอุสีวาภิญสิกขาลัมมันมะโพญะนิพพานอุเตจุบาลีพุทโธโกตาสัจจุบาละเองกิจสาน้อมมาเอกันไล่ลาเวญาญันยาวลาไอ้ตัวขาติชาสิสิลิกุตโธมาบาสงเลญาเตยาโกเลปูโซลิกุตโธมาบาสงเลญาพยาโกเลปูโซเลสุตองมีบาญาตัตตะอัญญวินิเอกัสสิอนิจจังเสนด้วยกุตโธเวทุกข์แก่ออมเห็นเปยะนิเสนด้วยกุตโธเวทุกข์แก่ออมเห็นเปยะไอ้ตัวเนี่ยสุดาสุตองไปแล้วอัญญะนี่ไปบ่อญาติอัญญะนี่ไปกูเลยปฏิฐานะกุตุตูละพอเปียอมตะรุขอยาได้ปกุตะตัวเสียปฏิฐานะปัจจานุโมทนะกุตุตูยาละพอเปียกูมาละปฏิฐานะกุตุตูละตะรุขอยาละปกุณมาปัจจานุโมทนะกุตุตูละจะช่วยสีห้องอยู่ห้องเนี่ยนอกจากเขาก็ใส่นี่เลยสวยเยอะทีนี้ก็เรามารู้ว่าเนี่ยปีกองได้แห่ทีนี้ก็เรามารู้ว่าเนี่ยปีกองได้แห่เนี่ยไล่นี่ได้เลยอันนี้ไม่เป็นไรจะเนี่ยเอกีตัวเราตัวเดียวมีกว่าทีเดียวเราอยากมองได้ยังอันนี้ไม่เป็นไรเนี่ยเอกตัวเดียวตัวเดียวเราเห็นทีเดียวนี่พี่ดูอะไรทีเดียวเออเราไม่พี่ยาวเราอันนี้เป็นปีกามาอีกจาวาร์ทีเราเย็นนู่นเด็กไปโซอาคนสัตว์ตลาดโซอาสัตว์ต้องเจอตอนนี้สุดว่าอาสัตว์ต้องมาชอบเสียจอทุกข์กิเลสบุมาจิ้งบ้องต้องมาชอบเสียจอเราเต้นเน้นเราอาชีพว่าจะตัวเลี้ยบยาพุทโธเราอาคงเนี่ยรู้ว่ามันไม่ใช่ว่าอุยาแต่เราเสียงขัดเต็นรุ่นนี้ละในบางทีอุตเตวีนี่เป็นตัวว่าจูซาอาทุกนั่นเรียกว่าสิ่งกุมตรี